Hello, Minglaba. No slide ko kamsi pare. Chilam posi chibe di tapi pare. Kuchuro jinya. Laume osagaro. Anaka chin penya isure. Future chin education. Isa jono swini to ma pare. Jinya ma jono two pay tare kukudi karo. Amazon private school ka. Pastor Kamlau pare. Tua executive director pare. Ye. Chin education initiative ka ne. Board member, board of director, ဖွဲ့ဝင်ဖြစ်တဲ့ slide only ဖိတ်ခေါ်ထားပါတယ်ပြီးရင်အမှ university ကနေ master social studies ကနေကျောင်းပြီးထားတဲ့my swimming ပါဖိတ်ခေါ်ထားပါတယ်အိန္ဒိယနိုင်ငံရဲ့မီဇိုရမ်ကနေပူချန်ထုံးလင်းသူက Solomon High School ရဲ့ပိုင်ရှင်လေးဖြစ်ပြီးတော့ကျောင်းအောင်လေးလုပ်တဲ့သူဖြစ်ပါတယ်သူကတော့မကြခင်မှာပဲလာကြွမှာဖြစ်ပါတယ်ဒီညမှာဒီကဥဆောင်သူနေဖြစ်ကျွန်တော်ချီလန်ပို့က slide open ဘွေကနေဥဆောင်ပြီးတော့ဆွေးနွေးတော့မှာဖြစ်ပါတယ်ဒီညမှာမေးချင်တာလေးဒီ comment ကနေမေးချင်တာဒီပဲဖြစ်ပေါ့နော်အားလုံးလွတ်လွတ်လပ်လပ်မေးလို့ရပါတယ်လို့slide open ဘွေစီမှာအချင်းပေးအောင်အားလုံးမင်္ဂလာပါဟုတ်ကျွန်တော်သားများ slide open ဘွေခုနမေးဆက်တဲ့တမ်းပဲပေါ့နော်ဒီကျွန်တော်ကအခုလက်ရှိရန်ကုန်တက္ကသိုလ်မှာဒီပရကူအဒန်တက်နေစေပေါ့နော်ပရကူတတိယနှစ်တက်နေပါတယ်ဟုတ်ကဲ့အားလုံးတွေ့ရတော့ဝမ်းသာပါတယ်အခုကျွန်တော်ဒီဘာဖြစ်လို့ဒီပညာရေးနဲ့ပတ်သက်ပြီးမှကျွန်တော်ဒီ highlight လုပ်ပြီးမှဒီညinterview လုပ်တာလေးဆိုရဲအကြောင်းကိုနည်းနည်းပြောချင်ပါတယ်အခုကတော်တော်လေးတချို့လူတွေကပြောတယ်ဒီတမ်ပီရဲ့စီးပွားရေးဒီနိုင်ငံရေးအခြေအနေအားလုံးဒီပညာရေးပုံမှာအမှုတည်နေတယ်တဲ့ဒါမဲ့ဒီအဲ့ဒီပညာရေးကိုတင်နေတဲ့ဒီလူငယ်ပုံမှာတမ်ပီရဲ့အနာဂတ်ကိုမိခုနေတယ်တဲ့တော့ခုကျွန်တော်ဒီအထူးသဖြင့်ကျွန်တော်ချင်းပြည်နယ်အတွက်ဒီပညာရေး system ကဒီအခု policy အသစ်ပုံစံမျိုးနဲ့ဆွေးထားတဲ့အပေါ်မှာတော်တော်လေးကိုဒီချင်းပြည်နယ်အတွက်အရေးကြီးတယ်လို့ကျွန်တော်မီဒီယာကယူဆပါတယ်ဒီပထမဆုံးအနေနဲ့ဒီမေးချင်တာကတော့အမဆွေမန်းပါနဲ့ဒီဆရာအောင်လင်းကိုမေးချင်ပါတယ်အဲ့ချက်ကပါလေဆိုတော့ဒီအထူးသဖြင့်ဒီမြန်မာနိုင်ငံပညာရေးစနစ်ပေါ့မြန်မာနိုင်ငံပညာရေးစနစ်ပေါ်မှာဒီ primary မူလတန်းဒီပညာရေးဘောနော် primary education ပေါ့အဲ့ပေါ်မှာဒီအခုတော့အသစ်ဆွေးနေတဲ့ဒီ curriculum အသစ်ဆွေးနေတဲ့အပေါ်မှာဘယ်လိုမြင်တာလဲပြီးနောက်တစ်ချက်ကပါလေဆိုတော့ဒီဟိုဘောမိခင်ဘာသာစကားနဲ့ဒီနည်းနည်းဒီအများစုကမိခင်ဘာသာစကားနဲ့မဟုတ်ဘူးအကေရွေမိခင်ဘာသာစကားကနဲ့ဒီမူလတန်းပေါ့ဒီတင်ပေးနိုင်ရင်ပူထီအောင်မှုရှိမှလားဆိုရဟာပေါ့အဲ့ဒီချက်လေးကိုကြည့်ပြီးမှကျေးဇူးပြုပြီးပထမဆုံးအနေနဲ့ဆရာအောင်လင်းကိုပထမဆုံးမေးချင်ပါတယ်ပြီးရင်ဆရာအောင်လင်းပြီးမှဒီမဆွေးနွေးပါကိုမေးချင်ပါတယ်ဟုတ်ကျွန်တော်တို့ဒီဟိုပေါ့ပညာရေးကောင်းအောင်လုပ်တဲ့အခါမှာမူလတန်းကအရေးကြီးဆုံးဖြစ်ပါတယ်အဲ့တော့မူလတန်းကိုကျွန်တော်တို့မူလတန်းပဲဖြစ်ဖြစ်အလယ်တန်းပဲဖြစ်ဖြစ်အထက်တန်းပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ကဒီဟိုစပြီးတော့မှ curriculum ကိုရေးဆွဲရတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာထည့်သွင်းစဉ်းစားရတဲ့အချက်၃ချက်ရှိပါတယ်နံပါတ်1ကတော့ဘာလဲဆိုလို့ရှိရင် academic perspective ပေါ့ဒါပညာရေးရှုထောင့်ကနေကျွန်တော်တို့ကြည့်နံပါတ်2ကဘာလဲဆိုလို့ရှိရင် development ရှုထောင့်ကနေပေါ့နော်နံပါတ်3ကကြတော့ဒီ political perspective ပေါ့နိုင်ငံရေးရှုထောင့်ကနေဆိုပြီးတော့ကျွန်တော်တို့အချက်3ချက်ရှိအဲ့ဒီအချက်3ချက်ကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီမှာဘာသာစကား3မျိုးက conflict ဖြစ်လာတယ်ပေါ့နော်နံပါတ်1ကဘာလဲဆိုလို့ရှိရင် mother tongue ပေါ့မိခင်ဘာသာစကားကိုပြောမှကျောင်းသားအစာပို့တတ်တယ်ဆိုပြီးတော့ဒါacademic ပိုင်းကကြည့်တဲ့လူတွေကပြောတာပေါ့လေ
နောက်တစ်ခုကတော့လည်းဘာလဲဆိုလို့ရှိရင်နိုင်ငံရေးရှုထောင့်ပိုင်းအကြီးတဲ့သူတွေကလည်းဘာပြောတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ကနိုင်ငံတနိုင်ငံမှာဘာသာစကားကျွန်တော်တို့တစ်ခုရှိမှအနေအဘာဖြစ်ဖြစ်ကလေးတွေကိုဘုံစကားနဲ့သင်ပေးမှအဆင်ပြေမယ်ဆိုပြီးတော့ national integration လို့ခေါ်တဲ့ကျွန်တော်တို့ဒီတိုင်းရင်းသားစည်းလုံးညီညွတ်ရေးကိုသူတို့အဓိကဦးစားပေးပြီးတော့မှဒါတင်တဲ့ဒါကျွန်တော်နိုင်ငံမှာဆိုဗမာစာလိုမျိုးပေါ့နော်ဒီလိုမျိုးဒါကိုအဓိကထည့်သွင်းစဉ်းစားတဲ့အချက်ရှိတယ်လို့ဒီ development ရှုထောင့်ကနေကြည့်တဲ့လူတွေကြတော့လေကျွန်တော်တို့ဒီ technology နည်းပညာကောင်းဖို့နိုင်ငံတကာကိုလိုက်မိနိုင်ဖို့အတွက်စီးပွားရေးနဲ့အဆင်ပြေမဲ့အင်္ဂလိပ်စကားကိုကျွန်တော်တို့တင်မဖြစ်မယ်ဆိုပြီးတော့ဒီလိုမျိုးကျွန်တော်တို့ဒီအချက်၃ချက်ကိုစဉ်းစားကြပါတယ်အဲ့တော့စဉ်းစားတဲ့အခါမှာကျွန်တော်တို့ကဒီမူလတန်းဆိုလို့ရှိရင်ကျွန်တော်တို့ကမိခင်ဘာသာစကားကိုဘယ်လောက်ထည့်မလဲကျွန်တော် national language လို့ခေါ်တဲ့ဥပမာအဖြစ်ဒီမှာဆိုမြန်မာစာကိုဘယ်လောက်ထည့်မလဲအင်္ဂလိပ်စာကိုဘယ်လောက်ထည့်မလဲဆိုတဲ့ဟာကိုအရင်ဆုံးကျွန်တော်တို့ကစဉ်းစားပြီးတော့မှပညာရေး policy ကိုရေးဆွဲမယ်ဆိုလို့ရှိရင်အဆင်ပြေမှာဖြစ်ပါတယ်ဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုမြန်မာပြည်မှာတိုင်းရင်းသားဘာသာစကားတွေကိုတင်ရမယ်ဆိုပြီးတော့တင်ခွင့်ပေးလိုက်တယ်တင်ခွင့်ပေးလိုက်တဲ့ကိစ္စကကျွန်တော်တို့ဒီဘက်မှာလှုပ်ရှားနေတဲ့လူတွေကကျွန်တော်တိုင်းရင်းသားတွေအများကြီးရှိတယ်မိခင်ဘာသာစကားနဲ့စာတင်မှစာပို့တော်မယ်ဆိုပြီးတော့မှတောင်းဆိုတဲ့အတွက်ကြောင့်ရလာတယ်ဒါပေမဲ့ကျွန်တော်ချင်းပြည်နယ်အစိုးရရဲ့လက်ထဲမှာရောက်လာတဲ့အခါကျတော့ကျွန်တော်တို့၅မျိုးပဲတင်ရမယ်ဆိုတော့ဂျန်တဲ့လူတွေကြတော့မိခင်ဘာသာစကားနဲ့တင်ခွင့်မရနိုင်တော့တဲ့အနေအထားမျိုးဖြစ်တယ်ဒါကဥပမာကျွန်တော်ပြောပြတာပါဆိုတဲ့အခါကျတော့ဒီဟာက policy maker တွေအနေနဲ့ကျွန်တော်တို့တေးချာထည့်သွင်းစဉ်းစားဖို့လိုပါတယ်အဓိကတော့ကျွန်တော်ပြောချင်တာကကျွန်တော်အဆုံးသတ်ပါမယ်ကျွန်တော်ပြောချင်တာကနံပါတ်1ကျွန်တော်မိခင်စကားကိုထည့်သွင်းစဉ်းစားပါမယ်ဘာဖြစ်လို့လဲဆိုလို့ရှိရင်မိခင်ဘာသာစကားနဲ့ကျွန်တော်တင်မှကျောင်းသားတွေကသူတို့ရဲ့တင်တဲ့ content လို့ခေါ်တဲ့သူတို့တင်ယူတဲ့အကြောင်းအရာပေါ့နော် subject matter တွေကိုသူတို့အရင်ဆုံးကျွဲကျင်မှာဖြစ်ပါတယ်နံပါတ်2မိခင်ဘာသာစကားကိုကောင်းမွန်ကျွမ်းကျင်တဲ့လူတွေကအခြားသောဘာသာစကားလို့ခေါ်တဲ့ဥပမာ national language ပဲဖြစ်ဖြစ်အင်္ဂလိပ်စာပဲဖြစ်ဖြစ်ဒီဘာသာစကားတွေကိုကျွမ်းကျင်ရတာလွယ်ပါတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဘာသာစကားကိုတစ်ခုတတ်ပြီးတော့သူကနောက်တစ်ခုတတ်ဖို့ဆိုတာကပို့ပြီးတော့လွယ်ကူတယ်ဆိုတာကိုဒါကျွန်တော်ရဲ့ပညာရေးစမ်းစစ်လေ့လာတဲ့သူတေသနအရာတွေ့ရပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့တုံငယ်တန်းမှာဖြစ်ဒီပထမတန်းဒုတိယဒီမူလတန်းမှာဆိုလို့ရှိရင်ကျွန်တော်ရဲ့မိခင်ဘာသာစကားရဲ့ပါဝင်မှု percentage ကကျွန်တော်အနည်းဆုံး50%ပါဝင်နိုင်အောင်ကျွန်တော်သင်ကြားနိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ပညာရေးအခြေခံကအင်မတန်ကောင်းမှာဖြစ်ပါတယ်လို့အဲ့လိုပဲဆွေးနွေးချင်ပါတယ်ဆရာပြောသလိုပေါ့နော်ဒီ primary မူလတန်းပညာရေးစနစ်ကဘယ်လိုမြင်တာလဲဒီမိခင်ဘာသာစကားရောဒီဘယ်လိုတက်ရောက်မှုရှိမှလဲဆိုတဲ့ဟာပုံမှန်နည်းနည်းသုံးသပ်ပေးပါได้เขาอินกับวันชิมเกาหลีแต่ mother tongue based education คันจะลุกอินดา mother tongue based education อภิปิติค่ะจ้ะชิม how เราสิเตกันว่าจะจัดแต่ต้นกันหักชิดตินกันมาจิวจงเตกาจิกะเคยอินกันจองเนี่ยอาคาละตาตายกันจนมีเดียติค่ะอินากันจินนาเซนใจมันกันไทยเราอาจจะอินกันเจียดีติกใจมัน effective มีอุ้งเรากันอุปเดชหุ่นจงคันมากันจีตีเรากันเทียมตีเราติกคันดูที่ยังเห็นimpact กันตัวสมาเขาคันที่เอาลิงก์ค่ะจนชิมดีจังยังไม่ถึงไอ้ curriculum ที่มีของให้ไปได้ในวันที่นี้คันไอ้ health education curriculum เนี่ยได้จัดกันเทจิโอก็มีหลายกัน curriculum เฮกุมสมทุมชงอาแข่งที่เรามีเสียกุมสมทุมชงใจทุกอินดาชันอาแข่งอารังมีทุกที่อารังอาแข่งมีชันเห็นcurriculum เฮมาเฮกันสิ่งเทคโนโลยีเนี่ยอาแข่งปีมีนเสียกันชันอาแข่งนึงแข่งจะเขาชิมเกาจ้ากันcurriculum จะแข่งชิมอาหาวก็เวจนเสียองลิงชิมมันถึงกัน mother tongue based education ที่มีจะpercentage ใจทุกอินดากันเตลายใจทุกที่ดากันเทียมเวดิ้งสิที่มีค่ะจะอภิปีชิงชันก็เตกรัวเวโอเคဒီဒုတိယအနေနဲ့ဘောနော်ဒီဆရာကမလို့နဲ့ဆရာထောင်းပေါ့ဆရာထောင်းတယောက်စလုံးကိုမေးချင်ပါတယ်ကတော့ပါလေဆိုဒီအထူးသဖြင့်ဒီမြန်မာနိုင်ငံပညာရေးစနစ်ပေါ်စနစ်ကိုကြည့်ပြီးမှအထူးသဖြင့်ဒီ private school တွေကိုအခြေခံပြီးမှနည်းနည်း scope ကိုကျင်းပြီးမှကြည့်ရအောင်ဒီအခုကဒီနည်းနည်းဒီ policy ပြောင်းတဲ့ဟာလေးတွေရှိတယ်ဥပမာဒီ curriculum တို့
bin sia siama tip tepiraro bin di akuna chunro sunui thare di mikimba ta sika ke saro alumyo pungsan ne di sia min ne di ne di sia kamlo ku prama sum pyo chimbare myamana ya pinya yisni bono eri atet policy atet lumyo sui thare poma blue min dale sia ku me chimbare ha Okay, Jesu timare. Di Myanmar ye pinya yi mone pate piroma chano lela nan telo lela thare dame chano akongno mahmami bubo no di nya atwaka chano chutin pinsin thara le masire atwa pyo mara sin le khunlo pe phu bo no chano lu yin tu sin le na le telo ku tin pyat chin bare lo akuna siane siamaro pyo telu bo general Myanmar ye pinya yi sani ha hong nuan ne bi bo no ja bi phit de to le be aku general UN ye di pinya yi ko tawon yu re UNESCO ကနေ1990ကခုနှစ်ကစပြီးတော့သူတို့ဒီစနစ်တစ်ခုသူတို့ introduce လုပ်ထားတယ်အဲ့ဒါကဘာလဲဆိုရင် EFA လို့ခေါ်တယ် Education for all လို့ခေါ်တာပေါ့နော်အဲ့ဒါကူ Thailand ကနေစပြီးတော့မှသူတို့ဒီတွေ့ဆုံပွဲမှာသူတို့စပြီးတော့မှကဘာလုံးကျင့်သုံးနိုင်အောင်ဆိုပြီးတော့မှသူတို့တိုက်တွန်းထားတာရှိတယ်အဲ့ဒါကူကျွန်တော်တို့မြန်မာနိုင်ငံကလည်း2000ခုနှစ်ကနေစပြီးတော့မှအဓိကကျင့်သုံးလာတာဖြစ်တယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံအစိုးရကလည်းဒီနှစ်30စီမံကိန်းဆွဲထားတယ်2000ခုနှစ်ကနေစပြီးတော့မှ2030ခုနှစ်အထိနှစ်30စီမံကိန်းဆွဲထားတယ်ဆိုတော့အဲ့ဒီနှစ်30စီမံကိန်းနှစ်စီမံကိန်းကြီးကိုတို့ကနှစ်တူစီမံကိန်းနဲ့9နှစ်စီမံကိန်းနဲ့ချုပ်ပိုင်းထားတယ်ဆိုတော့2000ကနေ2005 2005နဲ့2010 2010နဲ့2015 2015နဲ့20 20နဲ့25 25နဲ့30ဆိုပြီးတော့မှအပိုင်းသူတို့ကဒီစီမံကိန်းပြန်ချက်ထားတယ်ဆိုတော့2015ခုနှစ်တုန်းကအဲ့ဒီနှစ်30စီမံကိန်းရဲ့ဒီအလေလို့ပြောရမလားအဲ့ဒါကြောင့်ဒီပညာရေးဝန်ကြီးဌာနကလည်းဒီ15နှစ်လုံးသူတို့တွားခဲ့တဲ့နောက်ဆောင်ရွက်ခဲ့တဲ့အရာတွေကိုအစီရင်ခံစာအသေးစိတ်ရေးထားတယ်ပေါ့နော်သူတို့က2000ကနေ2005အထိနှစ်တိုင်းလေသူတို့ကဒီရေမှန်းချက်တွေထားတယ်ပေါ့နော်9နှစ်အတွက်လည်းရေမှန်းချက်ထားတယ်10နှစ်အတွက်လည်းရေမှန်းချက်ထားတယ်နောက်ပြီးတော့မှ15နှစ်အတွက်လည်းရေမှန်းချက်ထားတယ်အဲ့ဒါတွေကိုနှစ်30စီမံကိန်းရဲ့အလေရောက်တဲ့အခါမှာ2015ခုနှစ်မှာသူတို့ကအစီရင်ခံစာအများကြီးရေးထားတယ် UNESCO ကလည်းကူညီတယ်ပေါ့နော် ADB တို့ JICA တို့ကလည်းကူညီတယ် Australian Development တွေကလည်းကူညီတယ်ပေါ့နော်နိုင်ငံတကာအကူအညီကိုပြီးတော့မှအဲ့လိုစီမံကိန်းလေးဆွဲထားတယ်ပေါ့နော်ဆိုတော့အဲ့ဒီ2015တုန်းကသူတို့ဒီအစီရင်ခံစာတွေကိုကျွန်တော်လက်လှမ်းမိတယ်လို့တော်တော်များများဖတ်ခဲ့တယ်ပေါ့နော်ကျွန်တော်လည်းအင်မတန်မှသဘောကျခဲ့တယ်ဆိုတော့2015ကနေစပြီးတော့မှ2016ရောက်လာတဲ့အခါမှာသူတို့ကပညာရေးစနစ်ဒီ structure လို့ခေါ်မှာပေါ့ကျောင်းရဲ့ structure ကိုသူတို့ပြောင်းသွားတယ်အရင်တုန်းကကျတော့ grade 1ကနေ grade 11 ထိပဲရှိတယ်ပေါ့နော်အဲ့ဒါတွေလည်းဘာကြောင့်လို့တလဲဆိုတဲ့ဟာတွေအများကြီးရှိတယ်တမိုင်းကျောင်းတွေဒါပေမဲ့အဲ့ဒီဟာတွေတော့ကျွန်တော်မပြောတော့ဘူး2016ကနေစပြီးတော့မှသူတို့အကောင့်ထဲတစ်ခုပေါ်လာတာကဘာလဲဆိုရင်ပညာရေးဒီစနစ်တစ်ခုကျောင်းရဲ့ structure သူတို့ပြောင်းသွားတယ်အဲ့ဒါကသူတို့အခေါ်ရဆိုရင် KG+543 လို့ခေါ်တယ် KG+543 ဆိုတော့စာတင်နှစ်က73နှစ်ဖြစ်တော့မယ် KG အပါဝင်ပေါ့နော် KG က9နှစ်အရွယ်ကလေးတွေစတင်တဲ့အတန်းဖြစ်တယ်ဆိုတော့ grade 1ကဆိုရင်6နှစ်ကလေးအရွယ်တွေပေါ့နော်နောက်ပြီးတော့မှအဲ့မှာသူတို့အရင်တုန်းကဘာကြောင့် grade 11လောက်တလဲဆိုရင်1990ခုနှစ်လောက်တုန်းက UN ရဲ့ဒီ
အပိုင်းတစ်ခုဖြစ်တဲ့ဒီကလေးသူငယ်များနဲ့ပတ်သက်တဲ့လုပ်ငန်းပိုင်းမှာသူတို့ကဒီကျင့်ရစာတမ်းတစ်ခုထုတ်တာရှိတယ်အဲ့ဒါက CRC လို့ခေါ်တယ် Convention on the Rights of the Child လို့ခေါ်တယ်အဲ့ဒီ CRC ကပြောရရင်ဒီ UN ရဲ့ကျင့်ရစာတမ်းထဲမှာကနိုင်ငံအများဆုံးဒီ subscribe လုပ်ထားတဲ့ကျင့်ရစာတမ်းဖြစ်တဲ့ human rights တဲ့ပေါ့နော်သူတို့ကအဲ့ဒီဟာကပို့ပြီးတော့မှရှိပန်းစားတယ်ပေါ့အဲ့မှာကသူတို့တတ်မှတ်ထားတာကလေးဆိုရင်10နှစ်အောက်လို့တတ်မှတ်ထားတယ်ဒါပေမဲ့နိုင်ငံကနေသူတို့တတ်မှတ်ထားတဲ့ဟာကိုလည်းသူတို့လက်ခံတယ်ဆိုတော့မြန်မာနိုင်ငံက1993မှာကလေးသူငယ်များအခွင့်အရေးဥပဒေသူတို့ဆွဲထားတယ်အဲ့မှာသူတို့တတ်မှတ်ထားတာကလေးဆိုရင်16နှစ်အောက်အဲ့ဒါကြောင့်ဒီအခြေခံပညာရေးဆိုတာကလေးတွေတင်ရမယ်ဟာဖြစ်တဲ့အတွက်အဲ့ဒီကလေးကိုသူတို့16နှစ်အောက်တတ်မှတ်တဲ့အခါမှာဒီအခြေခံပညာရေးကို16နှစ်မှာပြီးဆုံးရတော့မယ်ဆိုတော့သူတို့က grade 11 ထိပဲအဲ့ဒါကြောင့်လောက်သွားတာဖြစ်တယ်တော်လည်းပဲအခုကပြောင်းသွားတော့ဒီ K12 education ပေါ့နော် KG ကနေ grade 12 ထိကိုသူတို့2016ကနေ introduce လုပ်လိုက်တော့အခုအဲ့ဒီတိုင်းဆက်သွားနိုင်ရင် high school ပြီးတဲ့အခါမှာ16နှစ်ဖြစ်သွားတော့မှာပေါ့နော်ကလေးတွေက16နှစ်ထိကျောင်းဒီအခြေခံပညာရေးကိုသူတို့သင်ရတော့မယ်ဆိုတော့အဲ့ဒီ structure ကိုတော့ပြောင်းပြီးတော့ပြီးအထူးသဖြင့်ကြတော့ဒီ ADB တော့ UNESCO တော့ကလူချင်တာကြတော့ KG plus 543 မဟုတ်ဘဲနဲ့ KG plus 633လူချင်တယ်ပေါ့နော်ဒါပေမဲ့အဲ့ဒီ5ကလေးကို6ပြောင်းလိုက်ရင် number 1အတွက်ကြောင့်ပဲအစိုးရကကုန်ကြအများဆရာအများကြီးရှိတယ်ဥမာအကျဉ်းဖြင့်ပြောရရင်မြန်မာနိုင်ငံမှာကဒီမူလတန်းကျောင်းပေါင်း9000ကျော်ရှိတယ်ဆိုအဲ့ဒီကျောင်းပေါင်း9000ကျော်မူလတန်းမှာတန်းတူးမယ်ဆယ်ဆရာမတွေလက်ထပ်တူးမယ်ဆိုရင်ဘတ်ဂျက်အများကြီးကုန်တဲ့အတွက်ကမလုပ်နိုင်သေးဘူးပေါ့နော်ရည်ရှိမှာကျတော့ KG plus 633ကိုသွားဖို့လဲသူတို့ကမှတ်ချက်ထားတာတော့ရှိတယ်ဆိုတော့အဲ့ဒီလိုပဲသူတို့က KG ရှိတယ်နောက်မူလတန်းက grade 1 2 3 4 5ထိကျွန်အလေတန်းကကျတော့6 7 8ပေါ့နော်6 7 8 9နောက်ပြီးတော့မှအထက်တန်းဆိုရင်10 11 12ပေါ့နော်အဲ့လိုနောက်ပြီးတော့မှ curriculum နဲ့ပတ်သက်ပြီးတော့လေသူတို့ကအစပထမမှာရည်မှန်းထားတာကြတော့အဲ့ဒီ2016မှာ KG နဲ့ grade 6ထောက်ဖို့သူတို့ကစီစဉ်ထားတယ်တော်လည်းပဲဒီ curriculum development ကအင်မတန်မှခက်ခဲတဲ့အရာဖြစ်တဲ့အတွက်သူတို့ကမနိုင်တော့ KG ပဲထုတ်နိုင်တယ်2019လဲ grade 1ပဲထုတ်နိုင်တယ်ပေါ့နော်ဒီ2018မှာလဲ grade 2ပဲထုတ်နိုင်တယ်2019မှာပဲဒီ grade 3နဲ့ grade 6ထုတ်နိုင်တယ်ဒီနှစ်မှာဆိုရင် grade 4နဲ့ grade 7ထွက်လာမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီ grade 12ကိုဘယ်နှစ်လောက်မှရနိုင်မလဲဆိုရင်နောက်5နှစ်လောက်ဆိုရင်ရနိုင်ပြီပေါ့နော်ဆိုတော့အဲ့ဒီ curriculum ကိုသူတို့က develop လုပ်တဲ့အခါမှာလဲအရင်ကဟာဒီအဲမှာကကြတော့ content များလုံးတဲ့အခါမှာ 20% ဆော့ဖို့သူတို့ကဆုံးဖြတ်ထားတယ်ပေါ့နော်အခုဆိုရင် curriculum အသစ်ဆိုရင်အမတန်မှပို့ပါသွားပြီပေါ့နော်content ကလည်းနည်းသွားပြီဆိုတော့အခုကျွန်တော်အမြင်အရဆိုရင်ဒီနိုင်ငံတော်ရဲ့ပညာရေးမူဝါဒကအင်မတန်မှကောင်းနေပြီဥပမာ2014 education national education law အရဆိုရင်အတန်းထဲမှာတော့မှအင်္ဂလိပ်လူလဲစာသင်လို့ရတယ်မြန်မာလူလဲသင်လို့ရတယ်နောက်မိခင်ဘာသာစကားနဲ့လဲသင်လို့ရတယ်နောက်ပြီးတော့မှသူတို့တစ်ခုထပ်တူးတာပါလဲဆိုရင်နှစ်ခုပေါ့နော်နှစ်ခုပြောရမယ်ပေါ့ကျွန်တော်တို့ရဲ့ဒီတိုင်းသားဘာသာစကားသင်လို့ရတယ်အခု grade 3ထိခွင့်ပြုထားတယ်ပေါ့နော် CSCC နဲ့ပြည်နယ်ပညာရေးရုံးတွဲပြီးတော့မှသူတို့ထုတ်ထားတဲ့ဟာလည်းရှိတယ်နောက်ပြီးတော့မှတစ်ခုကဘာလဲဆိုရင် local curriculum မှာကခုလူမျိုးထဲကဒီအထင်ကြီးပုဂ္ဂိုလ်တွေပေါ့နော်နေရာတွေနောက်စီးပွားရေးတွေနိုင်ငံရေးတွေတမိုင်းကြောင်းလေးတွေလည်းထည့်လို့ရတယ်ပေါ့နော်အခုက
တို့ကတော်တော်များများတော့ဒီပြည်နယ်ပညာရေးမှုရုံးရဲ့ဒီဥဆောင်မှုအဖြစ်ပေါ့နော်အခု Chin Education Sector Working Group ဆိုပြီးတော့မှ UNICEF နဲ့ပြည်နယ်ရုံးနဲ့တွဲပြီးတော့မှတို့ဖွဲ့စည်းထားတာရှိတယ်အဲ့မှာလဲကျွန်တော်ဘောနော်ဒီတွဲဖက်အတွင်းမှုနှစ်တာဝန်လည်းပေးထားတယ်အဲ့မှာကျွန်တော်တို့က3လတစ်ကြိမ်တွေ့ဆုံလဲရှိတယ်အဲ့မှာလဲတို့ကအစီရင်ခံစာတွေတင်တယ်အဲ့မှာကဒီ local curriculum လဲတော်တော်များများတို့ကပြီးသွားပြီခေါင်းဆောင်ကိုလည်းကျွန်တော်ဒီခေါင်းဆောင်ပိုင်းတွေကိုလည်းလူကြီးပိုင်းတွေကိုလည်းဒီချီးကျူးတယ်ပေါ့နော်ဂုဏ်ယူတယ်ဒီမြန်မာနိုင်ငံမှာကကျွန်တော်တို့ချင်းပြည်နယ်ကအမြန်ဆုံးအဖွဲ့လူဖြစ်နေတဲ့အခုကတော်တော်ဒီရှိဦးသွားနေတယ်ပေါ့နော်ဆိုတော့ဒီနှစ်2021ကနေစပြီးတော့အဲ့ဒီ local curriculum ကိုကျောင်းတိုင်းမှာတင်နိုင်ဖို့လဲအခုကဆောင်ရွက်နေဆဲဖြစ်တယ်တကယ်တင်နိုင်မလားမတင်နိုင်ဘူးလားဆိုတာတော့မသိချင်သေးဘူးပေါ့နော်ဆိုတော့အခုကျွန်တော်အမြင်အရဆိုရင်နိုင်ငံတော်ရဲ့ဒီပညာရေးမှုဟာအင်မတန်မှပဲကောင်းမွန်နေပြီလို့ကျွန်တော်ကပြောချင်တယ်ဥပမာကျွန်တော်တို့ကိုပိုင်ကျောင်းဒီဟာခါကိုပိုင်ကျောင်းအနေနဲ့တော့မှဒီဗဟိုအဆင့်ရဲ့ဒီမူဝါဒ policy လေးတွေပေါ့နော်အဲ့ဒါတွေကိုအပြည့်အစုံအကောင့်ထဲမပေါ်နိုင်တဲ့အပိုင်းတွေတော့ရှိသေးတယ်ပေါ့နော်အဲ့လို့ထိတော့ကျွန်တော်အမြင်ရတော့ကောင်းတယ်ပြီလို့ဒီပြောချင်ပါတယ်လို့ကျေးဇူးတင်ပါတယ် Okay ဆီယမအမဆွေမန်ပါကိုမေးချင်တာပေါ့နော်အဲ့ချက်ကပါလေဆိုတော့ဒီပုံမှန်အဖြစ်ဒီဆီယမအမဆွေမန်ပါရေးထားတဲ့ article တော်တော်များများကျွန်တော်ဖတ်ဖူးတယ်အဲ့မှာတခုတွေ့တာကပါလေဆိုတော့ဒီချင်းပြည်နယ်အောင်စရင်က 30% မကျော်ဘူးလို့ရေးထားတာတွေ့တယ်အဲ့တော့ဒီပုံမှန်အဖြစ်ဒီချင်းပြည်နယ်စေရအောင်စရင်ပုံမှန်နိပါအဖြစ်ဒီတူတက်တဲ့တခါတလေတူတက်တဲ့ဒါမဲ့ဒီ 30% မကျော်နိုင်ဘူးဆိုတော့အောင်ချက်မကောင်းမှုပေါ့နော်အဲ့ပုံမှာဒီဘာကြောင့်ဖြစ်တာလဲဆိုရဲဟာပေါ့ဒီဆရာတွေရဲ့အားနည်းချက်လားဒါမှမဟုတ်ဒီအပင်ကနေ private boarding school ကျောင်းလားဆိုရဲဟာတွေပေါ့အဲ့ပုံမှာမမင်းကိုတုံးတက်ပေးချက်ချင်းတယ်ဟုတ်ဘယ်မှာလို့ပြောရင်မှာဆိုလို့ခါလို့နဲ့ပဲပြောလိုက်မယ်နော်ခါဇက်တဲ့ကခန်းခါ in convention ကိုလေတဲ့အလွန်ချမီငါကြံဖာချင်း state result ကန်တော့တိကခန်းချင်း state result ချိမလို့တိခါ result ခါတောင်းရှာon na result ကန်တော့တိကခန်းဒီတိခမနာခန်းsom thumtling ballo atam big he 2015 karakse 25.74% karakse Chin state ning pin kan zau sia khan chun thong ni le hlai kwa khan adi lak pin khan 19.59% long ki kan nga mi se kan result khe atom big kan selawa chun atom big chang tu bang kan se ka ya la kan ma khe Chin state khe a chang thong ki kan se atom big bang kan se ma he research ka tu aning in kan hu mi chu zai da si ti se chu mi tam pin ne khan na ngai ye ro nga si ti khan an pu na ngai ye ti tik a khan zai da si ti se chun Chin state chu ram hwa pi chawza ti central government ni khan akan dai than big mi kan se si ruanga khan nai ngai ye ruanga apkhat nak si atemian chun sifa nak poverty ruanga asikau ti mi jong kha kan hu kho phone ma poverty jong chu zai heda a pe like chem te sia chun politics to chem te nai ngai ye to chem khan an pe like tar chun sia ma chanbao nak jong asikau te khanan te sia ma chanbao nak ti ka khan siang in lei government school polte ma khan cha chim na khan dai khan sia ma ti na khan dai than de ruanga asikau ma pol ruanga hin asibikau ruwa te khan Chin state PA result long selawin ha khai kan result jong khazau tika khan politics ruang se politics titika chawza central government pine kan dai than ruang le kan sifa tuk ruang le za tia Chin state chu sifa mi kan stika khan te ma kan sifa tuk ruang a khan le chun siang in sia ma te ne chim kan dai than tuk ruang a si te khan ma pathum min khan ka research ni chun a hu mi se ma polvial te pishin nak ringa khatela sote ma tang sha result achia tuk mi pishin nak ringa khan boarding class te mi khate boda song te mi bol kha early 1990s te se akum kha fyang tin thai kho selaw early 1990s te long ante thong khazak was kum kwa thong shanga khan
boarding class ค่ะกันดักไงค่ะกันดักไงเย่มาคันตุเตียงหินต่างชาติ result ให้อากายเดียวโมติดคันอากายเดียวโมกายเดียวเราติดตุนายกับวินชิมันตุกินคันปุ่งหันเตียนอากายเขาเราอากายอจุมมาติดติดคันมีปีเลยกันรอกมีจุมาอันหิน boarding class นี่หินอาคันบ่มตักโมต่างชาตินัก result ให้อัดตัดตักโมติดกันรอดิ้งจัวบสิงหามาผสมติดค่ะสกาวเต้กัน result เช็ดนักจัวจงตารุยดีตรอยไอ้ชิงกุมหินติมพูดตรอยกูเป็น business ตัวเราเรียตัวมีอะไรโลตัดชูรุยเปียวเลยไอ้ไก่สันปัตตบีมาอามาสุเมงปาร์ตุเจตนาเราเรียสวยปมหาบ่ปมหายบลูต้องตัดชินอะไรฮะตัวนายกันชิมเป็นตัวอินแคนเดตboarding class อารักนักอารวังโจเจ้าจะนี่อาการได้ทันรวงไอ้อัชวักมีเจ้าจะเสียงอินะเสียมาเตนี่จะชิมนี่อัฐาที่เรามารวงคันalternative schooling ก็ติละสุดที่ต่างชาติอนดูจิวต่างชาติ result ชาติก็ติละกันดูจิวคันprivate มีน้องตั้งที่ในคันจิวอาศัยท่องให้กว่าอย่างคัน boarding class หักพาลงกับ research ก็หักสักกันเตให้งานแรงกันไงจัง boarding class ที่มีกับ private อย่างเตเราอินเตมาเวียเตกันไงมานี่เห็นใจดัตตั้มปีอัชวะปีที่เสียจนเสียงเอ็นขับพุ่นนี่กันไกแต่กันไทยจูบางอินเตนาซีปักวายินจานเลยประชุมละเชียวที่ยังเสียงเอ็นกันไกจนจานเรียกกันดินจน boarding class กันกัลชันboarding class ปังอาเชียวกันหลุดจานที่ยังจะกันสอนชิงปูทูมีกันถูชับรีจริงๆกับปังอากันเท่าปัสริยังปัสริเชียวสอนติกขันจะโจนจานอันเดจะจานมาติกขันจะเจียจานเอาใจด่าชัวปีที่เสียจนdouble workload กันติละdouble workload ที่มีตัวเรียนที่อาคันแปลกแต่ชุนนะกันหลักเสียจนตินชาบัติกาวเสียตินชาค่ะซองกันจนหนึ่งและเสียอันกันจนหนึ่งค่ะอาคันจุดนี้กันติละจุดนี้อะไรติละมาติกขันมิเชลอาจจะเทียมมิจ่าขันจนอปอยเลี้ยมหาเรานายจ่าอาชัยเดี๋ยวเรามีตั้มปีจ่าจนมาจุดนี้รวงขันตั้มบุยดีกันชิงเข้าติเราจ่าค่ะมันจนเนี่ยมาซาจงเข้าตัดชนะหลักโคสิงค่ะเนี่ยมาซาค่ะซองไอ้กันจนเปียกมีเสียมาค่ะอาดังอาเซียจนเป้าชีจงใช้เป้าตัวกันเจียบอย่างนั้นค่ะอาดังดิจังคำนี้มาซาเสียไอ้นักกันชิมมีนี่กันเสียมาอาดังติกค่ะอาดังเนี่ยนักกันชิมเวติกบายหัดดึงค่ะพุ่นนี่กันไงดินชาจงค่ะจุดนี้พุ่นนี่กันไง Englishman ค่ะเชียวตัวกันตัวด้านนึงค่ะพุ่นนี่มาติกขันมาอันนี้ขัน double workload ที่มีเรียนนี่อาการขินติกมาค่ะต่างชาองเราตัวนายกับวันชิมีขันวันเปกเอาเสติต้องต่างชาองมีองดึงจัดอินกันอุ่นโคเราหนักโซมารวงขันเสสิฟอนเวียนมาจนใจเดสิริตจน repeater หันองเด็กแปลงแต่เสซองinterview กันตัวมินหา research กันตัวมินหาขันเตrepeater หันองเด็กแปลงแต่เสrepeater ค่ะใจรวงแต่อันอุ่นเด็กจะเจ้าจานตำเดียวอันไงที่สิเขาจะเจ้าจานตำเดียวกันไงคนอ่ะจนเสียงอันพุ่นนี่กันกายนี่รักสิเขาชิมเรามาจากขันตัวนายนวุนก็เห็นมีที่ปุ่มปากนี่อันเดียร์มินหาเฮฟิล์มเทียมนักจะทับแปกอินโมอันเดียร์อันมาปุ่มปากจ้าที่นักเฮเซียจนมีปีกันดีลานกันไทยมีคัสเขาเขาจ้าเดสิที่มีจ้าใครมันเนี่ยก็ชิมหาเราแต่ก็ว่าได้จากที่ result กันเราติกresult กันเราทันเดียวแต่ที่กันดักเดียร์นักอารวงจิวจูที่อันชิมมีจ้า boarding class อันไงตัว principal ตัวนั้นชิมมีจ้าต่างชาอนนัก result ท่าเดียวเสะฮักค่ะสำหรับแล้วชินสเต็กหนึ่งปีนถ้าเดี๋ยวเสร็จนี่แหละมาจนต่างชาสิฝากสารใจเราตั้งปีอองหาเสร็จมีรวดชนะกันดีที่สิเกาหน้าอินฮักค่ะเลเวลหนึ่งปีกันอองเช็ดขัดตัวไหนกับวินชิมันตุกันใจติดมันท่าที่จงอัดลิงบัลแล้วจนชินสเต็กหนึ่งปีกันรีซัลต์ให้หน้าจอเชียแปงมาติกขันใครมันเนี่ยพิธาเรามีสิดินกระใจเท่าจ้าเดสิดินมีขัดจุดเด้เจสุว่าเขาnot ku about so di sia online ko thamme chin de haw nangan taka ne di mula da nya yi snik ko che khan bi ma
နိုင်ငံတကာနဲ့နှိုင်းယှဉ်ပြီးမှနိုင်ငံတကာကဘလူဒီမူလတန်းပညာရေးစနစ်ကိုဘယ်လိုမျိုးhandle လုပ်ရလဲဆိုတဲ့ဟာပေါ့ practice လုပ်ရလဲဆိုတဲ့ဟာပေါ့ဒီမြန်မာနိုင်ငံကတော့ဒီလိုဘယ်လိုလုပ်ရလဲဆိုတဲ့အပေါ်မှာနည်းနည်းနှိုင်းယှဉ်ပေးလို့ရမှာဟုတ်ပေါ့နိုင်ငံတကာလို့ပြောတဲ့နိုင်ငံတကာနဲ့အခုကျွန်တော်မြန်မာပြည်မှာလုပ်တဲ့ဟာနဲ့ဘယ်လိုကွာလဲဆိုလို့ရှိရင်အခုလက်ရှိလုပ်တဲ့ဟာနဲ့အခုမြန်မာနိုင်ငံလို့ပြောတဲ့အခါမှာအခုလက်ရှိလုပ်ခဲ့ပြီးတဲ့ဟာကိုပဲအရင်ဆုံးပြောပါမယ်နိုင်ငံတကာမှာကျတော့ဘယ်လိုလုပ်လဲဆိုလို့ရှိရင်မူလတန်းကိုသူကအလဲတန်းရောအထက်တန်းရောသူနဲ့တန်းတူထားတယ်ဆိုတော့မူလတန်းကိုတင်မဲ့ဆရာရဲ့ကျွမ်းကျင်မှုပေါ့နော်အဲ့ဒီကျွမ်းကျင်မှုကသူကအထူးကိုသူကတီးတန့်ကျွမ်းကျင်တဲ့လူတွေကိုသူကခေါ်ပြီးတော့ဒါမူလတန်းကိုဒါတင်ပေးတဲ့စနစ်ကိုသူသုံးပါတယ်ကျွန်တော်စီမှာကျတော့ဘယ်လိုလုပ်တယ်လဲဆိုလို့ရှိရင်မူလတန်းပြပြီးရင်မူလတန်းပြအကြာကြီးလုပ်ပြီးတော့စာတင်တက်လာပြီးဆိုရင်အလယ်တန်းပြနော်နောက်ဆုံးဆိုဘယ်လိုပြောလဲဆိုလို့ရှိရင်10တန်းမအောင်ရင်တောင်မှမူလတန်းကတော့တင်လို့ရပါတယ်ဆိုပြီးတော့ကျွန်တော်တို့ကမူလတန်းကိုအနှိမ့်ဆုံးလို့တတ်မှတ်တယ်ပေါ့နော်အဲ့ဒီကိစ္စကသူမူလတန်းမှာတကယ်ကလေးသူငယ်ဒီအင်မရာမနူးညံ့တိမ်မွေးတဲ့ကလေးဒီသူတို့မှာ learning difficulty အများကြီးရှိတယ်ဥပမာသူများနိုင်ငံ Australia တို့နိုင်ငံတို့မှာတောင်မှသူက learning difficulty ရှိတဲ့ကျောင်းသူကျောင်းသားဘယ်လောက်ရှိလဲဆို30%လောက်ရှိတယ်ဒီ American မှာတောင်မှ20%ရှိတယ်လို့ပြောတယ်ကျွန်တော်စီမှာကျတော့အဲ့ဒီ learning difficulty ရှိတဲ့လူတွေပေါ့နော်သင်ယူမှုခက်ခဲတဲ့ကျောင်းသူကျောင်းသားတွေကိုဘယ်လိုပဲတတ်မှတ်လိုက်တယ်လဲဆိုလို့ရှိရင်ဒါညံ့တဲ့ကျောင်းသားစာမတော်တဲ့ကျောင်းသားဖြင်းတဲ့ကျောင်းသားဆိုပြီးတော့ကျွန်တော်စီကတော့ဒီတိုင်းပဲဟိုစားကောင်းကောင်းမတင်ပေးတော့ဘူးရိုက်လိုက်တယ်ဆူလိုက်တယ်ပုတ်လိုက်တယ်ဒါပဲဟိုကျွန်တော်စီမှာဒါရှိတာပေါ့နော်အဲ့ဒါဘာဖြစ်တယ်လဲဆိုလို့ရှိရင်မူရန်ကိုတင်တဲ့မူရန်ပြဆရာကြီးရဲ့အကြီးအချင်းပေါ်မှာအများကြီးမှုတည်တယ်ဆိုတော့ကျွန်တော်စီမှာကြတော့ तू ကဟိုပညာပိုတက်လာလေးဟိုအထက်ကိုပိုတင်လေးကျွန်တော်ကအဲ့လိုတတ်မှတ်တာဥပမာကျွန်တော်တငယ်ချင်းဆို hero အထက်တန်းကျောင်းမှာအထက်တန်းပြ10နှစ်လုပ်တယ်ဒါပေမဲ့မူရန်ကိုပြန်တင်မယ်ပြောတဲ့အခါကျတော့ तू ကတစ်နှစ်တင်တန်းပြန်တက်ရတယ်ပေါ့နော်ဆိုတော့အတိကတော့ပြောချင်တာကကျွန်တော်မူရန်ကိုတကယ့်ကိုတော်တဲ့လူတွေ professional သမားတွေကတင်ဖို့လို့တယ်အခုတော့လေကျွန်တော်တို့ဒီမြန်မာနိုင်ငံမှာလဲစပြီးတော့ပြုပြင်လာတာကနောက်ကျရင်နောက်လာမဲ့4-5နှစ်ကနေစပြီးတော့မူရန်ပြအလယ်တန်းပြအထက်တန်းပြဆိုပြီးတော့ယာထူးတိုးတဲ့ဟာတွေကမရှိတော့ဘူးမူရန်ပြလုပ်တဲ့လူကတစ်သက်လုံးမူရန်ပြလုပ်မယ်အလယ်တန်းပြလုပ်တဲ့လူကတစ်သက်လုံးအလယ်တန်းပြပေါ့အထက်တန်းဆိုလဲတစ်သက်လုံးအထက်တန်းပေါ့သူတို့ကအဲ့ဒီစနစ်ကိုဟိုဒီစပြီးတော့တုံးတာဒါက CRE ရဲ့ quality နဲ့ပတ်သက်ပြီးပြောတာပါနံပါတ်2ကတော့ဘာလဲဆိုလို့ရှိရင်ဒီဟိုပေါ့ language ပေါ့ language လို့ပြောတဲ့အခါမှာအစောကဟိုဆွေးနွေးကြတယ်ဒီ10တန်းအောင်ချက်အရန်နေတဲ့ကိစ္စတွေကဘာနဲ့ဆိုင်တယ်လဲဆိုလို့ရှိရင်ဒါ language နဲ့အများကြီးဆိုင်တယ်ဥပမာအဖြစ်ကျွန်တော်ချင်းပြည်နယ်မှာအောင်ချက်ကအမြဲတမ်းဘာဖြစ်လို့နေနေရတယ်လဲဆိုလို့ရှိရင်ဒါဟိုကျွန်တော်စတင်ကြတဲ့ကိုကကျွန်တော်သင်ယူတဲ့ language တွေကဟိုကျွန်တော်ကချင်းလိုပဲအများအားဖြင့်ပြောကြတယ်ဗမာလိုသင်ရတဲ့သင်ခန်းစာတွေကိုချင်းလိုတယ်အဲ့လိုပြောတော့သူများတွေကမေးမယ်ဟိုဘာဖြစ်လို့ကချင်ပြည်နယ်တို့မွန်ပြည်နယ်တို့မှာအောင်ချက်ရာခိုင်နှုန်းမြင့်တယ်လဲပါညာပေါ့ဟိုကချင်ပြည်နယ်မှာကျတော့ဟိုဗမာစကားပြောတဲ့လူဗမာစကားကိုမိခင်ဘာသာစကားအနေနဲ့ပြောတဲ့လူက40%ကျော်တယ်ဟိုပြီးတော့မြို့ပေါ်ကလူတွေအင်္ဂလိပ်ဗမာစကားကောင်းကောင်းပြောတတ်တယ်ဥပမာမွန်ပြည်နယ်ဆို90%ကျော်ကဗမာစာကိုမိခင်ဘာသာစကားပြောကြတဲ့အခါကျတော့သူတို့စီမှာအောင်ချက်ကမြင်တယ်ကျွန်တော်ချင်းမှာဗမာစာကိုမိခင်ဘာသာစကားအဖြစ်ပြောတဲ့လူကဟိုမရှိတလောက်ပဲဟိုကျွန်တော်စီမှာဝန်ထမ်းလာလုပ်တဲ့ဗမာရီရဲ့သားသမီးတွေလောက်ပဲရှိတယ်စတင်ကြတဲ့ကိုကကျွန်တော်တို့ကဒီဟိုချင်းစကားပြောတဲ့လူတွေကိုဟိုအစောနာဆီယမပြောသလိုမျိုးပေါ့ညအခါလာတာနဲ့စတင်တဲ့အခါအခြေအားမရှိဘူးပြီးတော့အခုကလည်းပညာရေးစနစ်ကလည်းဟိုမအောင်မနေရပုံစံမျိုးပေးလိုက်တဲ့အခါကျတော့အဲ့ဒီအခြေခံမရှိတဲ့လူတွေရဲ့10တန်းရောက်သွားတဲ့အခါကျတော့ဟိုဘလို့မှသူတို့မအောင်နိုင်ဘူးပေါ့နော်နံပါတ်2နံပါတ်3ကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ချင်းပြည်နယ်မှာရွာတွေအများကြီးရှိတယ်ဟိုရွာတွေအများကြီးရှိတဲ့အခါကျတော့ရှိတဲ့ရွာဟို2အိမ်ပဲဖြစ်ဖြစ်3အိမ်ပဲဖြစ်ဖြစ်အကုန်လုံးကိုမူရန်ကြီးပေးလိုက်တယ်မူလရန်ကြီးပေးလိုက်တဲ့အခါကျတော့မူလရန်ကျောင်းကြီးကအများကြီးကျွန်တော်ချင်းပြည်နယ်မှာရွာတွေကလည်းအများကြီးဒါပေမဲ့အဲ့ဒီမှာဆရာကြီးမလုံလောက်ဘူးဥမာသူများနိုင်ငံမှာဆိုလို့ရှိရင်ကျောင်းကိုစပေးတယ်ဆိုကြတဲ့ကူကအဲ့ဒီကျောင်းအတွက်လုံလောက်တဲ့ facility ရှိမလားလုံလောက်တဲ့ဆရာဆရာမအရေးအတွက်ရှိမလားလုံလောက်တဲ့သူတို့မှာ budget တွေရှိမလားဆိုတာကိုတခါတည်းတွက်ချက်ပြီးတော့အဲ့ဒီဟာကိုအခြေခံပြီးတော့ပေးတာကျွန်တော်စီမှာကျတော့အရင်ဆုံးပြည်သူလူထုခြေနှပ်ဖို့လူထုကလည်းမူလရန်ကျောင်းအလိုချင်တာကိုအဲ့ဒီတော့စပြီးတော့ပေးလိုက်တဲ့အခါကျတော့ဆရာမရှိဘူးဟိုပြီးတော့ရှိတဲ့ဆရာတခါတလေရှိတဲ့အခါမှာလည်း2ယောက်3ယောက်ပဲရှိတယ်အဲ့ဒီ2ယောက်3ယောက်ကဟိုအတန်း6တန်းတင်ရတယ်ဒီအတန်း5တန်းတင်ရတယ်ဟိုတုံငရန်ကနေစတုထတန်းအထိတခါတည်းဟိုတင်ရတယ်ဆိုတဲ့ဟာမျိုးတွေဖြစ်တယ်ပြီး
တော့သူတို့မကျွမ်းကျင်တဲ့ဘာသာရပ်တွေတင်ရတဲ့ဟာပေါ့နော်တချို့ကြတော့လေကျွန်တော်တို့ဟိုမြောက်ပိုင်းဘက်မှာတော့မသိဘူးကျွန်တော်တောင်ပိုင်းဘက်မှာဆိုလို့ရှိရင်ဟိုးဘက်ကနေကျွန်တော်တို့ဒီဟိုမကွေးတိုင်းဘက်ကနေတက်လာတဲ့မူရန်ပြလာလျှောက်တဲ့နေစားလာပေးတွေကလာပြီးတော့မှလာတင်ရတဲ့အခါမျိုးကြတော့သူတို့ကဗမာစကားနဲ့ဟိုကချင်းစကားပဲတတ်တယ်ဆီယမတွေကဗမာစကားပဲပြောတတ်တယ်ဟိုဘလို့မှစာတင်တာတွေကမစီလျော်တာဒီပေါ့နော်ဆိုလိုချင်တာကကျွန်တော်တို့စီမှာဟိုအဓိကပြဿနာက number 1 curriculum ကိုစပြီးတော့ရေးဆွဲကြတဲ့ကိုကဒီ curriculum တွေကကျွန်တော်တို့ရဲ့ဟို context နဲ့ကိုက်ညီမှုမရှိဘူး number 2 curriculum တွေကကျွန်တော်ရဲ့ဘာသာစကားနဲ့ကိုက်ညီမှုမရှိဘူး number 3တွေက number 3အနေနဲ့ပြောရမယ်ဆိုလို့ရှိရင် understaff ဖြစ်နေတယ်ပေါ့နော်ဒီဝန်ထမ်းလုံလောက်မှုမရှိဘူးဆရာလုံလောက်မှုမရှိဘူး number 4အနေနဲ့ကြတော့ကျွန်တော်တို့မှာ facility မရှိဘူးဟိုကျွန်တော်တို့မှာလုံလောက်တဲ့ဟိုဒီចောင်းသားတွေကိုစာတတ်မြောက်အောင်မူလရန်တွေကိုစာတတ်မြောက်အောင်သင်ပေးဖို့မူလရန်ဆိုတာကစားရမယ်တချင်းဆိုရမယ်တော့တို့ဆော့ရမယ်အများကြီးရှိတယ်တင်ထောက်ကူကြီးလောက်ရမယ်ဒါတွေရှိတယ်ဒီဟာဒီအားလုံးတွေကအစိမပြေတဲ့ဟာတွေပေါ့နော်ဒီဟာကကျွန်တော်ရဲ့အဓိကအားနည်းချက်ဖြစ်ပါတယ်လို့ကျွန်တော်အချင်းချုပ်ပြီးတော့ဆွေးနွေးပါဆရာခုနထမေ့ချင်တာတခုရှိတယ်ခုနဆရာဆွေးနွေးတဲ့အတိုင်းပဲဒီမြန်မာနိုင်ငံဒီပညာရေးစနစ်မှာပေါ့ဒီ boarding school ပြီးရင်ဒီကျူရှင်ကဒီအခုနခုတွားနေတဲ့ education system ကြီးကိုအထောက်ပံ့ပေးလာဒီကျူရှင်နဲ့ဒီ boarding school ကလူအလားဆိုရဲအပေါ်မှာတုံးတက်ချက်ပေးစေချင်တော့ဟိုပေါ့လေကျွန်တော်တို့ရဲ့တိုင်းပြည်မှာဟိုပညာရေးရဲ့အားနည်းချက်ရှိတယ်သူကပညာရေးရဲ့အားနည်းချက်ကဘာလဲဆိုလို့ရှိရင်၃ခုပေါ့လေဟိုအဓိက၃ခုလို့ကျွန်တော်မြင်တယ်နံပါတ်1ကကျွန်တော်ရဲ့ပညာရေးမှာ vision ပြောင်းနေတယ်ဒါမရှိဘူးလားဆိုတော့မရေးထားဘူးလားဆိုတော့ရေးထားတယ်ဒါပေမဲ့အဲ့ဒီ vision ကဟိုပြောမယ်ဆိုလို့ရှိရင်တကယ်ရနိုင်တဲ့ဘာကိုဆိုလို့တလဲသူဝေဝါးနေတယ်အဲ့ဒီ vision လေ vision ကိုအသေးစိတ်ပြန်ချဖို့လို့တယ်သူတို့ပြောတဲ့ဒါဟိုဒီဟိုနီးပညာခေတ်မှာကျွန်တော်တို့ဟိုဘာညာဆိုပြီးတော့အရှိရေးတာကွာဒါပေမဲ့အဲ့ဒီဟာကြီးကဘာကိုဆိုလို့တလဲအဲ့ဒီသူတို့မှာဟိုပြောမယ်ဆိုလို့ရှိရင်အဲ့ဒီ vision ကိုရှင်းရှင်းလင်းလင်းရှိမနေဘူးပေါ့လေနံပါတ်2အနေနဲ့ပြောမယ်ဆိုလို့ရှိရင် system ပေါ့ system လို့ပြောတဲ့အခါမှာကျွန်တော်မှာ skill 3မျိုးရှိတယ်ဒါ skill 3မျိုးထဲမှာ number 1ကတော့ memory ပေါ့လေ number 2ကဒီဟိုမှတ်ဉာဏ်ပေါ့ number 2ကတော့ဘာလဲဆိုလို့ critical thinking ပေါ့လေ့လာဆန်းစစ်နိုင်တဲ့ဟာ problem solving ပေါ့ number 3ကြတော့ဘာလဲဆိုလို့ရှိရင် creativity ပေါ့เนาะတီထွင်ကြံစနိုင်တဲ့ဉာဏ်ပေါ့အဲ့ဒီလိုအချက်3ချက်ကိုအခြေခံပြီးတော့မှကျွန်တော်ကပညာရေးမှာပေးရမှာကျွန်တော်စီမှာကြတော့အခုနပြောတဲ့ critical thinking ဆိုတဲ့ဟာလဲပျောက်သွားတယ်ပြီးတော့နောက်တစ်ခုက creativity လို့ခေါ်တဲ့တီထွင်ကြံစနိုင်မှုကပျောက်သွားပြီးတော့မှဘာတစ်ခုကိုပဲစစ်တယ်လဲဆိုလို့ရှင် तू က memory ကိုပဲ तू ကစစ်တာ तू က memory ကိုစစ်တဲ့အတွက်ကြောင့်အခုနပြောတဲ့ဒီဟိုကိုပိုင်ချောင်းကြီးဆိုတာပေါ်လာတာမော memory စစ်တဲ့အတွက်ကြောင့် तू ကဟိုနောက်ဆုံးမှာစာအပွဲဖြေတဲ့ရလကအဓိကကြတယ်ခင်ဗျာအတန်းတင်ဖြေတဲ့အခါမှာကျောင်းခန်းထဲမှာခင်ဗျာလူဆိုးဖြစ်နေသလားလူကောင်းဖြစ်နေသလားကျောင်းခန်းထဲမှာခင်ဗျာတော်နေသလားညံ့နေသလားဆိုတာဒီဂယုမဆိုင်ခင်ဗျာအောင်စရင်မှာအမှတ်စရင်မှာဘယ်လောက်ရတယ်လဲနောက်ဆုံးဖြေတဲ့ဖြေလွှာထဲမှာဘယ်လောက်ရတယ်လဲဆိုတာကအဓိကကြတဲ့အခါကျတော့အဲ့ဒီအတွက်ကြောင့်ဘာဒီပေါ်လာတယ်လဲဆိုလို့ရှိရင်အခုနပြောတဲ့ပေါ်တာဆောင်လေးပေါ်လာတယ်ကိုပိုင်ကျောင်းဟိုပြောမယ်ဟိုဒီကျောင်းကြီးတွေပေါ်လာတယ်ပေါ့လေဟိုအဲ့ဒီဟိုအခုနပြောတဲ့ပေါ်တာဆောင်တို့ကိုပိုင်ကျောင်းတွေကမကောင်းဘူးလားလို့ပြောမယ်ဆိုလို့ရှိရင်တော့ဟိုအခုအနေနဲ့ပြောမယ်ဆိုရင်အဲ့ဒါဒီရှိလို့ဟိုကျွန်တော်တို့ချင်းတောင်ကလူတွေအောင်နေကြတာကျွန်တော်တို့တောင်ပိုင်းမှာဆိုလို့ရှိရင်ဝါအူရီစိုက်ပြီးတော့ဝင်ငွေကလေးတွေနည်းနည်းပါးပါးရလာတော့သားသမီးတွေကိုကြောက်ထုမှထားနိုင်တော့10တန်းအောင်တဲ့လူဦးရေကပုံများလာတာနှုတ်မဟုတ်ရင်ကျွန်တော်တို့မှများလာစေအကြောင်းမရှိဘူးပေါ့ဟိုစနစ်တစ်ခုလုံးကိုခြုံပြီးတော့ပြောမယ်ဆိုလို့ရှိရင်ဒီကျူရှင်စနစ်တို့ဘာလို့ဆိုတာလုံးဝမရှိသင့်ဘူးဒါမျိုးတွေကဒီပေါ်တာစနစ်ဒီပါရီဆိုတာလုံးဝမရှိသင့်ပါဘူးဒါပေမဲ့အခုလက်ရှိနေတဲ့ပညာရေးစနစ်နဲ့ဆိုရင်ဒီဟာဒီရှိမှလောလောဆယ်မှာကျွန်တော်တို့ကခံတာတဲ့အနေအထားမျိုးဖြစ်တယ်အဲ့ဒါကြောင့်တကယ်လို့ကျွန်တော်တို့ကဒီဟိုပညာရေးစနစ်တစ်ခုလုံးကိုတိုးတက်ပြောင်းလဲဖို့စဉ်းစားတယ်ဆိုလို့ရှိရင်အခုနကျွန်တော်တို့ပြောတဲ့ဒီဟိုပေါ့အခြေခံ3ချက်ကိုပေးနိုင်တဲ့ပညာရေးစနစ်ကိုကျွန်တော်တို့ပေးဖို့လိုပါတယ်ကျွန်တော်ရဲ့ memory တစ်ခုတည်းကိုပဲစစ်တာမဟုတ်ပါဘူးသူတို့ရဲ့ critical thinking ကိုစစ်ဆေးတဲ့ဟာရောသူတို့ရဲ့ creativity နဲ့ဟိုဒီတီထွင်ကြံစမှုတွေကိုစစ်ဆေးတဲ့ပညာရေးစနစ်ပေါ်လာတယ်ဆိုလို့ရှိရင်ကျောင်းသားကြီးစာသင်ခန်းထဲမှာအမှတ်ဘယ်လောက်ရတယ်လဲဆိုတာဒီဖြေလွှာထဲမှာအမှတ်ဘယ်လောက်ရတယ်လဲဆိုတာတဲ့သူတို့ရဲ့ဟိုစာသင်ခန်းတစ်ခုပြီးတဲ့အခါမှာသူတို့ရဲ့ကျွမ်းကျင်မှု skill ကဘယ်လောက်ရှိသွားတယ်လဲ knowledge ကဘယ်လောက်တိုးတက်သွားတယ်လဲ creativity ဘယ်လောက်ကောင်းသွားတယ်လဲသူတို့ရဲ့ဟိုလှုပ်ဆောင်နိုင်မှု performance ဘယ်လောက်ကောင်းသွားတယ်လဲဆိုတာကအဓိကကြလာမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်ကျရင်ကျူရှင်ဒီကအလိုလိုပျောက်သွားပါလိမ့်မယ်
ပြီးတော့နောက်တစ်ခုပေါ့အားနည်းချက်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့မှာ budget နည်းတယ် budget နည်းတဲ့အခါကျတော့ကျွန်တော်တို့မှာဆရာသမားတွေကလည်းဝင်ငွေကလည်းအရန်နည်းတယ်ပေါ့လေဝင်ငွေအရန်နည်းတဲ့အခါကျတော့ဒီဟာလည်းကျူရှင်ကလည်းမတင်မနေရတာသူတို့ရဲ့ survival ဖြစ်သွားတဲ့အခါကျတော့ဒါကျွန်တော်တို့ကလည်းဝင်ပြီးလို့သားစီးလို့မရတော့တဲ့အနေအထားမျိုးဖြစ်နေတယ်ဒါဒီလောက်ပဲပြောဆရာကမ္လို့ကိုမေးချင်တယ်ခုကဒီကိုပိုင်ကျောင်းပေါ့ private school ကိုဒီအစိုးရခွင့်ပြုပြီးဆိုတော့ဒီ private ကျောင်းမှာရောဒီဆရာတို့ကဒီ curriculum အသစ်ပေါ်မှာဒီစင်ခေါ်မှုတွေရှိလားအဲ့ပထမအချက်ဒုတိယချက်ကပါလဲဆိုတော့ဒီဆရာတို့ဒီစတီထောင်ကြရဒီအဲ့လိုမျိုး register လောက်တာတော့ဒီ facility ဘိုင်းရောဘယ်လိုမျိုးအခက်အခဲကြုံတွေ့တာလဲဆိုတဲ့ဟာပေါ့အဲ့ဒီချက်ပေါ်အပေါ်မှာနည်းနည်းဆွေးနွေးပြပါအောင်ဆရာဟုတ်ဆိုတဲ့ဒီအစိုးရကကိုပိုင်ကျောင်းဥပဒေကို2011ကနေစပြီးတော့ဗောနော်ဒီဇင်ဘာ2ရက်နေ့ကနေသူတို့ကဒီတင်းစင်ကနေလက်မှတ်ထိုးပြီးတော့မှဒီထုတ်ပြန်ထားတာဖြစ်တယ်ဆိုတော့သူတို့ရဲ့ဒီဥပဒေလေးကလည်းတော်တော်ကောင်းပါတယ်ဒီနောက်အစိုးရဘက်ကလည်းကျွန်တော်တို့အတွေ့အကြုံအရဆိုရင်ပန့်ပူးပေးတာလည်းတော်တော်ကောင်းတယ်ဒီအားပေးတာတို့ပေါ့နော်ချီးကျူးပေးတာတို့အဲ့ဒါအပိုင်းတွေကတော့တော်တော်ကောင်းတယ်ပေါ့နော်ဒီအစိုးရကလည်းတတ်မှတ်ထားတာတော့ရှိတယ်နောက်ဒါတွေကလည်းကျွန်တော်တို့ကဒီလိုက်နာတင်တာပေါ့ဥမာဆိုရင် facility အပြည့်စုံရှိမှပဲကျောင်းဖွင့်လို့ရတယ်မှတ်ပုံတင်လို့ရတယ်ပေါ့နော်အဲ့ဒါဒီသူတို့ကပထမအဆင့်အနေနဲ့အဲ့ဒါကိုတတ်မှတ်ထားတယ်နောက်ကျောင်းဖွင့်ပြီးပြီဆိုရင်ဆရာဆရာမတွေမှတ်ပုံတင်ရတယ်သူတို့က blue card လေးတွေပေးတယ်ပေါ့နော်အစိုးရတိမှတ်ပြုတဲ့ဆရာဆရာမတွေပဲစတင်ပေးလို့ရတယ်အဲ့လိုမျိုးပေါ့နော်နောက်ပြီးတော့မှဒီ exit exam တွေပေါ့မူလတန်းပြီးမြောက်မှုရယ်နောက်အလယ်တန်းပြီးမြောက်မှုရယ်နောက်အထက်တန်းပြီးမြောက်မှုတွေရယ်ပဲအစိုးရကစစ်ပေးတယ်ပေါ့နော်တခြားအတန်းနေဆိုရင်ကျွန်တော်တို့ဒီကိုပိုင်ပဲအတန်းတင်ပေးတယ်ပေါ့နော်ဆိုတော့တခြားနောက်ပြီးတော့မှအစိုးရရဲ့ဒီပြဋ္ဌာန်းထားတဲ့ textbook ကိုပေါ့နော်ဒီတင်ရမယ်ပေါ့တင်ခန်းစာကိုတင်ရမယ်တခြားကိုလူချင်းတဲ့ဒီထပ်ဆောင်ဘာသာတွေတော့တင်ပြရတယ်ပေါ့နော်အဲ့လိုရှိတယ်တခြားပိုင်းတွေမှာကြတော့ဒီစင်ခေါ်မှုတွေတိတ်တော့မများဘူးဒါမဲ့ဒီမိဘနဲ့ဒီ customer အပိုင်းမှာတော့အစအပိုင်းမှာတော်တော်များများတော့ဒီစင်ခေါ်မှုတွေတော့ရှိတယ်ပေါ့နော်ကျွန်တော်တို့ကဒီခုနတခြားဆရာဆရာမတွေလည်းဆွေးနွေးသွားတယ်လို့ဒီ by heart စနစ်ကိုပေါ့ကျွန်တော်မကျင့်သုံးချင်တော့ဘူးဒီဥမာ by heart ကိုကျွန်တော်တို့ memorization ကိုဘယ်မှာသုံးလဲဆိုရင် formula တော့ definition တော့ no vocab တော့ no multiplication table အဲ့လိုမျိုးမှာကျတော့ကျွန်တော်တို့ by heart စနစ်ကိုထားပါတယ်ဒါမဲ့တခြားပိုင်းဒီမှာကျတော့ကျွန်တော်တို့က by heart မသုံးဘဲနဲ့ကလေးရဲ့ကိုပိုင်အတွဲခေါ်ညံစွမ်းလေးတွေကိုပေါ့နော်ပေါ်ပြဆက်ခြင်းတယ်အဲ့လိုမျိုးကျွန်တော်တို့ကသွားတဲ့အခါမှာနည်းနည်းတော့ခက်ခဲရှိတယ်အပိုင်းမှာလည်းမိဘတွေကလည်းနားမလည်သေးဘူးဘာဖြစ်လို့လဲဆိုတော့ဒီဟာချက်ပြီးတော့မှမဲခွန်းမဲပြီးတော့မှအဲ့ဒီအတိုင်းပဲရည်ရင်မှတ်တရပေးလို့လွယ်လဲပဲဒါမဲ့အခုကျွန်တော်တို့သွားတဲ့အခါမှာအခုကကျွန်တော်တို့က learning skills ကို14တတ်မှတ်ထားတယ် select ခုတတ်မှတ်ထားတာရှိတယ်အထူးသဖြင့်အခု 21st century skill တွေမှာဆိုရင် critical thinking တော့ collaboration တော့ communication တော့ creativity တော့ပေါ့နော် problem solving skill တွေအဲ့ဒါ skill ပိုင်းကိုကျွန်တော်တို့ကဦးစားပေးတဲ့အခါမှာဒီမိဘတွေကလည်းအစပိုင်းမှာဆိုရင်တိတ်ပြီးတော့မှဒီလက်မခံနိုင်တာနားမလည်နိုင်တာတွေလည်းရှိတယ်ပေါ့နော်အဲ့ဒီအခက်ခဲတော့ရှိတယ်နောက်ပြီးတော့ဒီအစိုးရပိုင်းမှာကြတော့သူတို့ကတော်တော်အားပေးတယ်ကျွန်တော်လူချင်းတာကြတော့ဒီ charter school လိုမျိုးပေါ့နော်အစိုးရကလည်းကျွန်တော်တို့ကိုတတ်မှတ်ချက်တွေကောင်းကောင်းပေးမယ်စစ်ဆေးမယ်နောက်ပြီးတော့မှကျွန်တော်တို့ကလည်းဒီငွေကြီးကြေးကြီးအကူအညီလည်းပေးဆက်ခြင်းတယ်ပေါ့နော်ဥပမာငွေကြီးကြေးကြီးဆိုရင်ဒီပိုက်ဆံဒီငွေသားကြီးပေးတာမျိုးကမဟုတ်ရင်တော့မှဥမာမေကွက်ဒီရှာတဲ့အခါမှာပေါ့နော်နောက်ကျောင်းဆောင်ဆုပ်တဲ့အခါမှာအဲ့လိုမျိုးလေးတွေနည်းနည်းအခွင့်ထူးလေးတွေပေးနိုင်ရင်အထူးစဉ်းစားပေးနိုင်အဲ့လိုမျိုးဖက်မှာကောင်းတာပေါ့နော်ဥမာမီဇိုရမ်အိန္ဒိယမှာဆိုရင်ကိုပိုင်ကျောင်းတွေကိုအစိုးရကဒီတာဝန်ယူပေးတဲ့ဆရာဆရာမတွေကိုဒီ
လာစာတွေပေးတယ်ဒါပေမဲ့ကျောင်းအုပ်ချုပ်မှုဒီကိုကြတော့သူတို့ကိုပိုင်ပဲအဲ့လိုမျိုးဒီအုပ်ချုပ်တယ်ပေါ့နော်စီမံနေတယ်ဆိုတော့ဒီအရေးချင်းကတော်တော်လေးဒီပြည်သူပိုင်နဲ့ကိုပိုင်နဲ့ကကြတော့တော်တော်လေးကိုသွားကြရတယ်ဘာဖြစ်လို့လဲဆိုတော့ကိုပိုင်ဆိုရင်ကိုရဲ့အကြောင်းပေါ့နော်ကိုဟာလိုမျိုးကိုပစ္စည်းလိုမျိုးသဘောထားတဲ့အခါမှာဒီတာဝန်အပြည့်ယူကြတယ်ပေါ့နော်နောက် curriculum ပိုင်းမှာခုနဆရာအစီမှာလဲဆရာတွေလဲဆွေးနွေးပြီးပြီအခုမြန်မာပြည်ရဲ့ဒီမြန်မာနိုင်ငံတော်ရဲ့ပညာရေးမူကတော်တော်ကောင်းနေပြီဒါပေမဲ့ကျွန်တော်ကတော့ယဉ်ကျေးမှုဒီ cultural perspective ကနေတော့ပြောချင်တယ်ပေါ့နော်အခုနစေတန်းအောင်နှုံနိနာတော့နေလေအကုန်ဆိုင်နေကျွန်တော်ကတော့ဒီ language နဲ့ပတ်သက်တယ်လို့လဲအခုနဆရာအောင်လင်းပြောတယ်လို့ကျွန်တော်နည်းနည်းထပ်ဖြစ်ချင်တာတစ်ခုရှိတယ်ဆိုတော့ language barrier ကပညာရေးမှာ barrier အကြီးဆုံးတစ်ခုဖြစ်နေတယ်ပေါ့နော်ဆိုတော့ language barrier ကြောင့်ပြဿနာ၃ခုပေါ်လာတယ်ဘာလဲဆိုရင်ပထမအနေနဲ့ performance gap ခုနားမလဲတဲ့ဘာသာစကားနဲ့ပညာသင်တဲ့အခါမှာ performance ကလုံးဝကွာသွားတယ်ဒုတိယအနေနဲ့က achievement gap ဒီ achievement gap ဆိုတဲ့အခါမှာကဒီအောင်မြင်မှုပေါ့နော်အောင်မြင်မှုပိုင်းလုံးဝကွာသွားတယ်ဆိုတော့ performance လည်းမကောင်းဘူး achievement လည်းမကောင်းတော့တတိယပြဿနာဘာထွက်လာလဲဆိုရင် opportunity gap အခွင့်အရေးပိုင်းမှာအလုံးဝကိုကွာသွားတယ်အဲ့ဒါကြောင့်ကျွန်တော်တို့အနေဒီချင်းလိုမျိုးအတွက်ကအခုနဆရာအောင်လင်းလည်းဆွေးနွေးတဲ့အတိုင်းကျွန်တော်လည်းမြင်တယ်တခြားတိုင်းနဲ့ပြည်နယ်တွေမှာဆိုရင်ဗမာစကားတော်တော်ရကြတယ်ကျွန်တော်ချင်းပြည်နယ်မှာဆိုရင်မရဘူးပေါ့နော်ဆိုတော့အဲ့ဒီအခက်အခဲတစ်ခုရှိတယ်ဆိုတော့ကျွန်တော်တို့ဒီနောက်ပြီးတော့မှ content ဒီအကုန်လုံးကလည်းပြောရရင်ဒီ curriculum ကို develop လုပ်တဲ့လူတွေရဲ့ယဉ်ကျေးမှုနဲ့တမိုင်းကြောင်းတွေရဲ့ပဲအကုန်လုံးပါလာတယ်ကျွန်တော်တို့နဲ့ကလုံးဝရှင်းနေတဲ့ဟာတွေကလေးတွေအတွက်ပေါ့နော်ဆိုတော့ကျွန်တော်တို့ချင်းပြည်နယ်ရဲ့ပညာရေးကိုမြင့်တင်ဖို့ဆိုရင်အခုတက်တန်းအောင်မြင့်မားရေးစက်တန်းအောင်နှုံမြင့်မားရေးဆိုပြီးတော့မှဆိုရကလည်းတော်တော်လေးအခုချင်းပြည်နယ်မှာလည်းဆောင်ရွက်နေတယ်ကြိုးစားနေတယ်ပေါ့နော်ဒါပေမဲ့ဒါအဲ့ဒါကဒီအခြေခံကိုတော့တိတ်ပြီးတော့မှသွားမစင်းစားဘူးပေါ့နော်ဒီဟိုဘယ်လိုပြောမလဲ high school ကနေပဲသူတို့ကစပြီးတော့မှလောက်နိုင်တယ်ဆိုတော့အစအခုကျွန်တော်ကြည့်မယ်ဆိုရင်အဲ့လိုပဲကျွန်တော်တို့ကချင်းပြည်နယ်ရဲ့ပညာရေးကိုပြုပြင်ခြင်းနဲ့ပြောင်းလဲခြင်းနဲ့ဆိုရင်ကျွန်တော်တို့ federal လူတွေနိုင်ငံရေးနဲ့လည်းဆိုင်တယ်ပေါ့နော်နောက်ပြီးတော့မှခုဘာသာနဲ့ခုစကားနဲ့ဒီ curriculum develop လုပ်နိုင်ဖို့လဲတော်တော်အရေးကြီးတယ် UNICEF ကကြတော့ KG အတွက်တော့ဒီဘာသာတော်တော်များများနဲ့ကျွန်တော်ချင်းလူမျိုးဘာသာတော်တော်များများနဲ့ develop လုပ်ပေးထားတာရှိတယ်ဒါပေမဲ့အဲ့ဒါတော့မှကျွန်တော်မသုံးဖြစ်ဘူးပေါ့နော်အဲ့လိုမျိုးတော့ရှိတယ်ဆိုတော့curriculum မှာလည်းကျွန်တော်တို့ကအစိုးရထက်beaucoupသုံးနေတယ်တော်လည်းပဲတော်တော်များများတော့အင်္ဂလိပ်လိုပဲကျွန်တော်တို့ကသင်နေရတယ်နောက်ကျွန်တော်တို့က language policy ဆွဲထားတာရှိတယ် language policy ကဒီတင်တဲ့အခါမှာကမူလတန်းအောက်မှာဆိုရင်မိခင်ဘာသာစကားဟာခါစကားပေါ့နော်နောက်ဒုတိယအနေနဲ့မြန်မာတတိယအနေနဲ့အင်္ဂလိပ်စာဒါပေမဲ့ဒီအလေတန်းအထက်မှာကျတော့အင်္ဂလိပ်ကိုပဲ first language သုံးလိုက်မယ်နောက်မြန်မာဒုတိယနောက်ဟာခါတတိယဆိုပြီးတော့မှကျွန်တော်က language policy တော့ဆွဲထားတာတော့ရှိတယ်ဆိုတော့ဒီကလေးတွေနဲ့ဒီမိခင်ဘာသာစကားနဲ့တင်လိုက်ရင်တော့သူတို့ကနားလည်မှုကတော်တော်လေးကွာသွားတယ်ပေါ့နော်ဗမာလူတင်တာတော့အင်္ဂလိပ်လူတင်တာတော့ထက်တော့ဆိုတော့မူလတန်းအဆင့်မှာကျတော့ကျွန်တော်ကမိခင်ဘာသာစကားကိုသုံးထားပါတယ်လို့ဆိုတော့ဒီကိုပိုင်ကျောင်းကလည်းတော်တော်လူတယ်တင်နေကျွန်တော်တို့ချင်းပြည်နယ်မှာပေါ့နော်ဥပမာအထူးသဖြင့်မြို့ပေါ်မှာကျွန်တော်တို့ကမြို့တိုင်းမှာကျွန်တော်တို့ကျောင်းဖွင့်ဖို့လဲရည်မှန်းချက်တော့ထားတယ်ဘာဖြစ်လို့လဲဆိုတော့အစိုးရအနေနဲ့ဆိုရင်ကျောင်းသားကတန်းလို့မရဘူးကျောင်းသားကတန်းလို့မရဘူးကျောင်းဆောက်ဖို့ကလည်း facility ကလည်း budget မနိုင်ဘူးခုနဆရာအောင်လင်းပြောတယ်လို့ပေါ့ဆရာမတွေကလည်းမရှိဘူးအခုကပြည်နယ်စုရကပဲဖြစ်ဒီဘဟုကပဲဖြစ်ဖြီဆော့ပေးထားတယ်စေတန်းမအောင်ရင်တော့မှလောက်အားပေးခွင့်ရှိတယ်ဘာညာပေါ့နော်ချင်းပြည်နယ်အတွက်အထူးဆော့ဖြီဆော့ပေးထားတာတွေအများကြီးရှိတယ်ဘာကြောင့်လဲဆိုတော့လူအင်အား human resource ကနည်းနေလို့ခုရွာကိုမြို့ကိုဒီပြုပြင်မဲ့လူငယ်တွေလည်းနည်းနေတယ်ပေါ့နော်ဘွဲ့ရတွေလည်းနည်းနေတဲ့အခါမှာအဲ့ဒီ facility ပြဿနာရဲ့ဆရာမပြဿနာရဲ့ကြောင့်ဒီဟာခါမှာတော့မှအထက3ခုပဲရှိတယ်အခုက4ခုရှိတော့မယ်ပေါ့နော်အဲ့လိုမျိုး
ဆိုတော့တန်းမှာတော့မှကလေးက60 90ရှိတယ်ဆရာမတယောက်ပဲဆိုတော့ဆရာမဘယ်လိုပဲကျွမ်းဘယ်လိုပဲကျူးစားအဲ့ဒီတန်းမှာရှိနေတဲ့ကလေး60 90ကိုအားလုံးအရင်ချင်းပြီးမိအောင်တော့တင်လို့မရတော့ဘူးပေါ့နော်အဲ့လိုမျိုးပြဿနာရှိတဲ့အခါမှာဥပမာကျွန်တော်တို့အမေဇုံကျောင်းမှာအခုကျောင်းသား300ကျော်ရှိတယ်300ကျော်ရှိတဲ့အခါမှာမြို့ပေါ်မှာအထက1နဲ့အထက2အထက3တို့မှာတွားတက်မဲ့တော့ဒီအမကတော့မှာတွားတက်မဲ့ကလေးတွေတော်တော်များများကိုကျွန်တော်တို့ကဒီဘယ်လိုပြောမလဲဒီအစိုးရရဲ့ဝန်ထုတ်ဝန်ဘူးကိုတက်တာစီတာပေါ့နော်အဲ့လိုနဲ့ပဲကိုပိုင်ကျောင်းတွေဟာခါမှာတော့မှကျွန်တော်ဆိုရင်10ခုလောက်15ခုလောက်ရှိချင်နေပေါ့နော်ကိုပိုင်ကျောင်းကချင်းပြည်နယ်ဒီပညာရေးတူးတက်ဖို့အတွက်ကကိုပိုင်ကျောင်းတော်တော်လူတယ်လို့အရန်လူနေတယ်လို့ကျွန်တော်ကမြင်နေပေါ့နော်ကျေးဇူးဟုတ်ကဲ့ဟုတ် only ကိုဒီမေ့ချင်တာပေါ့ဆရာတို့ CEI ပေါ့ Chin Education Initiative ပေါ့ဆရာတို့အဖွဲ့အစည်းကိုပြန်ရင်းနဲ့ပတ်သက်တဲ့ပုံကိုယ်တွေကစိတ်ဝင်စားကြတယ်ဆရာတို့ကဒီကျွန်တော်ကြားတာကတော့ဒီပညာရေးနဲ့ပတ်သက်ပြီးမှချင်းပြည်နယ်ပညာရေးအခြေအနေနဲ့ပတ်သက်ပြီးမှ simple တင်တန်းတော့ပြီးနည်းနည်း mini research တော့အဲ့လိုမျိုးလုပ်တယ်လို့ကြားထားတယ်အဲ့ဒီဆရာတို့လှူရှာမှုအတူ6လေးကိုလူရင်းတူရှင်းနဲ့ပြောပြလို့ရမှာလားဆရာအတိကတော့ကျွန်တော်တို့လုပ်တဲ့သူတေသနာက3ခုရှိတယ်ပထမသူတေသနာကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ10တန်းအောင်ချက်အရန်နေတယ်ပေါ့လေချင်းပြည်နယ်ကပြောမယ်ဆိုလို့ရှိရင်ပညာရေးကအရန်နေတယ်ဘာကြောင့်အရန်နေရတယ်လဲဆိုတဲ့ဟာကိုနံပါတ်1သူတေသနာလုပ်တယ်နံပါတ်2သူတေသနာကတော့ကျွန်တော်တို့ curriculum ကိုသူတေသနာလုပ်တာပါကျွန်တော်ဒီ curriculum က data အရက် data နဲ့ကိုက်ညီမှုရှိသလားကျွန်တော်ရဲ့ political will ကျွန်တော်ရဲ့ political aspiration ဒီနဲ့ဒီတကယ်ကိုကိုက်ညီရဲ့လားဆိုတဲ့ဟာနံပါတ်2ကျွန်တော်တို့ဒီလုပ်ပါတယ်နံပါတ်3ကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ဒီပညာရေး policy နဲ့ဥပဒေပေါ့နော်ပညာရေးဒီအမျိုးသားပညာရေးဥပဒေဟာတကယ်ကျွန်တော်တို့ချင်းဒီရဲ့ဒီကာလန် data နဲ့ကိုက်ညီမှုရှိသလားလက်တွေ့အကောင့်ထဲပို့အဆင်ပြေနိုင်လားဆိုတဲ့ဒီအချက်3ချက်ကိုကျွန်တော်တို့တွေ့တာဒီသူတင်တာလောက်တာပေါ့နော်အဲ့ဒီထဲမှာပထမအဆုံးတစ်ခုဖြစ်တဲ့ကျွန်တော်ဒီ10တန်းအောင်ချက်နေရတဲ့အကြောင်းရင်းကတော့ကျွန်တော်အစောနာပြောတဲ့အထဲမှာလည်းပါတယ်နံပါတ်1ကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဘာသာစကားပေါ့နော်အစကတည်းကကျွန်တော်အခြေခံအားနေတဲ့ကျောင်းသူကျောင်းသားတွေဖြစ်လာတာကျွန်တော်ရဲ့ဘာသာစကားသင်ယူရတဲ့အခက်အခဲပေါ့နံပါတ်2ကတော့ကျောင်းဆရာမလုံလောက်မှုတွေအထူးသဖြင့်တော့ချင်းပြည်နယ်မှာအင်ချေ30 40ဆိုလဲအထက်တန်းကျောင်းတွေပေးလိုက်တာပဲအဲ့ဒါတောင်းတယ်ဆိုတော့ပေးလိုက်တာအဲ့မှာကျောင်းဆရာတွေရှိသလားဆိုတော့ကျောင်းဆရာတွေကမရှိနေဘူးအဲ့ဒီဟာပေါ့လေနောက်တစ်ခုကကျောင်းဆရာလုံလောက်တဲ့နေရာတောင်မှဘာသာပြဆရာတွေမရှိတော့ဥပမာ physics တို့ chemistry တို့အခုနောက်ပိုင်းမှာကျွန်တော်တို့စီမှာတက်ကတော်တက်တဲ့လူတွေphysics chemistry နဲ့ဘွဲရတဲ့လူတွေ mathematics နဲ့ဘွဲရတဲ့လူတွေကအခုနောက်ပိုင်းမှာပဲကျောင်းဆရာဝန်လုပ်ကြတာအရင်တုန်းကအဲ့ဒါမျိုးတွေတိတ်မရှိဘူးတိတ်မရှိတဲ့အခါကျတော့ဒီတမိုင်းကိုအဝေးတင်နဲ့ဖြေတဲ့လူတွေပထဝီကိုအဝေးတင်နဲ့ဖြေတဲ့လူတွေကနောက်ဆုံးမှာBED ကိုအဝေးတင်နဲ့ဖြေပြီးတော့ BED ဘွဲရသွားတဲ့အခါကျတော့သူက physics ဒီ chemistry တင်တဲ့အခါကျတော့သူတို့ကဘယ်လိုလုပ်တင်နိုင်မှာလဲအဲ့ဒီဟာပေါ့နော်ဆိုတော့ကျွန်တော်တို့မှာဘာသာပြဆရာဘာသာပြလုံလောက်မှုဘာသာပြဆရာတွေမရှိတာပေါ့လေနံပါတ်3အချက်ပေါ့နံပါတ်4အချက်ကတော့ဒါကျွန်တော်ရဲ့ဒီလုံလောက်တဲ့ facility မရှိတာနံပါတ်5ကတော့ကျွန်တော်ဒီဟိုအရန်ညံ့တာအင်္ဂလိပ်စာအရန်ညံ့တာသူများကြီးပြောတော့ချင်းတွေကအင်္ဂလိပ်တော်တယ်ပါညာပြောတာကျွန်တော်ချင်းပညာရေးအင်္ဂလိပ်စာအရန်ညံ့တယ်ဥပမာအဖြစ်ကျွန်တော်ချင်းထဲမှာ10တန်းအောင်တဲ့ရာခိုင်နှုန်း percentage ကတော်တော်များများပြောလို့ရှိရင်12ရာခိုင်နှုန်းကနေ18ရာခိုင်နှုန်းကြားပဲရှိတယ်အဲ့ဒီထဲမှာအင်္ဂလိပ်စာအောင်တဲ့လူက18ရာခိုင်နှုန်းမကျော်ဘူးဒုတိယအကြအများဆုံးပေါ့ဒုတိယအကြအများဆုံး physics ဖြစ်တယ်ဒါတော့မှ29ရာခိုင်နှုန်းလောက်ကအောင်တယ်ဆိုလိုချင်တာကအင်္ဂလိပ်စာကိုအောင်ချက်3အောင်ကျွန်တော်လုပ်လိုက်လို့ရှိရင်ချင်းပြည်နယ်ရဲ့အောင်ချက်ရာခိုင်နှုန်းကတော်တော်လေးကောင်းလာမှာဖြစ်တယ်ဒါကိုကြည့်ချင်းအဖြစ်ဘာပြောလို့ရတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ချင်းပြည်နယ်ရဲ့ကျောင်းဒီမှာမိုဒရန်အလဲအထက်တန်းထဲမှာအင်္ဂလိပ်စာကိုကောင်းကောင်းသင်နိုင်တဲ့ဆရာတွေအရန်ရှားတယ်အထူးသဖြင့်အထက်တန်းမှာဆိုလို့ရှိရင် e-major နဲ့ဘွဲရတဲ့လူတွေပြီးတော့ပညာရေးတက္ကသိုလ်ကတိုက်ရိုက်ဘွဲရတဲ့လူတွေတော်တော်ရှားပါတယ်ဆိုတာဒါကျွန်တော်တို့တွေ့ရှိရတဲ့အချက်ပါဒါပထမပေါ့နော်ဒုတိယတစ်ခုကကျွန်တော်တို့ဒါပထမသူတေသနာပေါ့ဒုတိယသူတေသနာကကျွန်တော်ရဲ့ပေါ့ကျွန်တော်ရဲ့ curriculum တွေကကျွန်တော်တို့ရဲ့ပေါ့ကာလန် data နဲ့ကိုက်ညီမှုရှိသလားယဉ်ကျေးမှုနဲ့ကိုက်ညီမှုရှိသလားဆိုတာကိုကျွန်တော်တို့ဒီက workshop လုပ်ပါတယ်အဲ့ဒီတော့ကျွန်တော်တို့သွားတွေ့တဲ့အချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမြန်မာပြည်ရဲ့ပညာရေးရည်မှန်းချက်တွေကဘာတွေပဲပြဋ္ဌာန်းတကယ်လက်တွေ့မှာတော့ကျွန်တော်တို့ဘာကိုပဲအဓိကဥတည်တယ်လဲဆိုလို့ရှိရင်Burmanization ပေါ့လေအဲ့ဒီဟာကိုအဓိကဥတည်ပြီးတော့မှ
အကုန်လုံးပမာစကားပြောတတ်ဖို့အကုန်လုံးကဒီပမာယဉ်ကျေးမှုကိုတည်လာဖို့ပမာယဉ်ကျေးမှုကိုနားလည်လာဖို့ပမာယဉ်ကျေးမှုကိုလေးစားလာဖို့အဲ့ဒီဟာတွေပဲအဓိကဦးစားပေးပြီးတော့ပါတယ်အထူးသဖြင့်ကျွန်တော်တို့ဒီhistory နဲ့သမိုင်းနဲ့ကိုကြည့်လိုက်လို့ရှိရင်မြန်မာစာကိုကြည့်လိုက်လို့ရှိရင်ပေါ့လေအဲ့ဒီအရာမှာအခုနပြောတဲ့ဒီdata သင်ရိုးတို့ဘာလို့ဆိုတာဒါ supplementary subject တွေပဲရှိတယ် compulsory အဓိကမတင်မနေရ subject တွေမဟုတ်ဘူးကျွန်တော်ရဲ့မိခင်ဘာသာစကားသင်ရမယ်ပြောတာလဲဒါတွေလဲ supplementary ပဲကျွန်တော်တို့ compulsory အနေနဲ့ဖြစ်သေးတာမဟုတ်ဘူးဒါတကယ်လက်တွေ့မဖြစ်သေးတဲ့ဟာပေါ့လေဒါတွေကျွန်တော်တို့တွေ့ရတယ်တတိယသူတေသနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီပညာရေး policy နဲ့အမျိုးသားပညာရေးဥပဒေရဲ့အားနည်းချက်လဲအများကြီးကျွန်တော်တွေ့ရပါတယ်အဲ့ဒီထဲမှာအဓိကတော့ပါလဲဆိုလို့ရှိရင်ကျွန်တော်တို့လက်တွေ့အကောင့်ထဲပေါ်ဖို့ခက်ခဲတဲ့ဟာပေါ့နော်ကျွန်တော်တို့ဒီဥပဒေတွေကပြဋ္ဌာန်းထားတယ် policy တွေကဆွဲထားတယ်ဒါပေမဲ့တကယ်လက်တွေ့အကောင့်ထဲပေါ်တဲ့ဘိုင်းမှာခက်ခဲတဲ့ဟာတွေပေါ့အခုကျွန်တော်တို့ဒီအခုတင်ယုတ်တစ်လို့ခေါ်တဲ့ဟာဆိုရင်ကြည့်လိုက်လို့ရှိရင်အင်မတန်မှကောင်းတယ်တင်ယုတ်တစ်ကလေသူတို့ပြဋ္ဌာန်းရေးဆွဲတာတွေအရန်ကောင်းတယ်စာတင်နည်းတို့အဲ့ဒီထဲမှာသင်ခန်းစာ content အကုန်လုံးကောင်းတယ်မကောင်းတာမရှိဘူးဒါပေမဲ့ပြဿနာကအကောင့်ထဲပေါ်တဲ့အခါမှာပြဿနာဖြစ်တာဖြစ်တယ်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့မှာဆရာလုံလောက်မှုမရှိဘူးရှိတဲ့ဆရာတွေကိုကျွန်တော်တင်တန်းပြန်ပေးဖို့ကျွန်တော်မှာလုံလောက်တဲ့တင်တန်းမရှိဘူးပြီးတော့ဥမာအင်္ဂလိပ်စာဆိုလို့ရှိရင်ကျွန်တော်တို့အလယ်တန်းကနေစပြီးတော့မှအထက်တန်းအထိအင်္ဂလိပ်စာဆိုတင်လို့ရှိရင်အင်္ဂလိပ်စကားနဲ့တင်ရမှာအမှန်ဆိုလို့ရှိရင်ဒါပေမဲ့အဲ့လိုတင်နိုင်တဲ့ဆရာတွေမရှိဘူးအဲ့ဒီဆရာတွေကိုအဲ့လိုမျိုး training ပြန်ပေးမယ်ကျွန်တော်တို့စီမှာပေါ့လုံလောက်တဲ့ institution တွေမရှိဘူးပေါ့တစ်နှစ်ကိုပညာရေး college ကနေပညာရေးတက္ကသိုလ်စုစုပေါင်းထုတ်လိုက်တဲ့သူကဒီထုတ်လုပ်လိုက်တဲ့ဆရာအရေးအတွက်ကတစ်နှစ်ကို2000ဝန်းကျင်လောက်ပဲရှိပါတယ်ဒါပေမဲ့ပင်စင်ယူသွားတဲ့လူနားသွားတဲ့လူဒီအဲ့ဒီရဲ့ပမာဏက3000ကနေ5000ကြားရှိတယ်လို့ကျွန်တော်သိရပါတယ်ဆိုတော့ဆိုလိုချင်တာကထွက်သွားတဲ့ဆရာကများပြီးတော့ဝင်လာတဲ့အရေးချင်းရှိတဲ့ပညာရေးတက္ကသိုလ်နဲ့ပညာရေး college တွေမှာ train လုပ်ထားတဲ့ဆရာတွေကအင်မတန်မှဒီနေပါတယ်ဆိုတာကိုတွေ့ရတယ်ပြီးတော့နောက်တစ်ခုကပညာရေးဝန်ထမ်းတစ်ခုလုံးပေါ့ဒီအခုနပြောတဲ့ပညာရေးဌာနတစ်ခုလုံးပေါ့ ministry တစ်ခုလုံးကိုသူ့ရဲ့ဖွဲ့စည်းပုံအရာဆိုကျွန်တော်သိရတဲ့လောက်ပေါ့နော်ကျွန်တော်တငယ်ချင်းပြောပြတာဒီအဲ့ဒီ statistic တွေစရင်းစရာတွေကမှားလားတော့ကျွန်တော်မသိဘူးသူပြောတာတော့လက်ရှိဖွဲ့စည်းပုံအရာဆိုကျွန်တော်တို့က6သိန်းကျော်လို့တယ်ဝန်ထမ်းက6သိန်းကျော်လို့တဲ့အထဲမှာကျွန်တော်တို့လောလောဆယ်ရှိနေတဲ့ဟာက9သိန်းဝန်းကျင်လောက်ပဲရှိတယ်ဆိုလိုချင်တာကမြန်မာပြည်မှာပညာရေးဝန်ထမ်းကျောင်းဆရာဆရာမကအထူးသဖြင့်ပေါ့နော်လိုနေတာသိန်းကဏ္ဍလောက်လိုနေတာဖြစ်တယ်အဲ့ဒီဟာကိုဒါတင်တန်းပြန်ဒီအစ်စ်ပြန်ခန့်အပ်ဖို့လို့ဆိုထိုနည်းသူဆိုပဲအခုလက်ရှိပြီးသားဆရာတွေကိုအခုတင်ရိုးတစ်ကိုတင်နိုင်ဖို့ကျွန်တော်တို့ကဒီမှာတပတ်နှစ်ပတ်ပဲတင်ပေးကြတာအဲ့ဒီဟာဒီနဲ့တကယ်တင်ရိုးတစ်ကိုတင်နိုင်ဖို့ဆိုတာတကယ်မလွယ်ဘူးပေါ့နော်အဲ့ဒီတော့ဘာကြီးလုပ်ပေးရမလဲဆိုလို့ရှိရင်အခုကတော့သူတို့စဉ်းစားလာတဲ့ဒီ online လို့ပြီးတော့နောက်တစ်ခုကကျွန်တော်တို့ကွန်ပျူတာတွေပေးနိုင်မယ်ဆိုလို့ရှိရင် DVD နဲ့ CDD နဲ့ကျွန်တော်တို့ဘယ်လိုတင်ရမလဲဆိုတဲ့ဟာတွေပေါ့နော်ဒီစနစ်တွေကိုကျွန်တော်တို့လုပ်ပေးနိုင်တယ်ဆိုတော့ဒါပို့ပြီးတော့ကောင်းတာပေါ့နော်ဒါကျွန်တော်တို့တွေ့ရှိရတဲ့ဟာတွေပါတော့အချင်းချင်းပြီးတော့ပြောတယ်ဒါပြောတာအရှိဖြစ်သွားတယ်ကျွန်တော်ဒီချင်းပြည်နယ်ပညာရေးစနစ်ပတ်သက်ပြီးမှဒီကျွန်တော်တက်နန်တော့ဆွေးနွေးတဲ့ဟာဖြစ်တယ်နောက်ဆုံးအနေနဲ့အမေချင်တာကဘာလဲဆိုတော့ဒီချင်းပညာရေးစနစ်ကိုအနာဂတ်မှာဘယ်လိုမျိုးဖြစ်စေချင်တာလဲဆိုရဟာပေါ့ဒီပထမဆုံးအနေနဲ့နောက်ဆုံးအနေနဲ့ဒီပြောချင်တဲ့ဟာတွေပေါ့နော်အဲ့ရပင်ထက်ထည့်ချင်တဲ့အကြောင်းအရာတွေလည်းထည့်လို့ရတယ်ဟုတ်အမဆွေမန်းပါကိုပထမဆုံးဖြစ်စေချင်ပါတယ်ဟုတ်နောက်ဆုံးအနေနဲ့ကလောချင်းkan education system sa te zai tikhan kan philoading mi cho kan ni cho Union of Myanmar chung peng mi kan sa khan te education system Union of Myanmar education system peng kha ashum kan si chung ri ya si han chung po te ma tik a khan zai da abi pi tu ti se quality angai mi sia hak chia tam pi kan chwa kho nak ding an chwa kho nak ding ta chun tunai sia te ni an chim nang mang mi preschool te muju primary kan thokhane muju den khan arak bp tuk chang mi se ima den khan so ta pi jong ni khan atua curriculum 10 sham athok chang kg zo pre kg sa adi chang te adang grade 2 tiang kha adi chang te kan thai sena te in ma kha curriculum 10 long kha za ma this na za lo etunai sia te an chiman tukin khan sia sia ma
quality อังไงตัวตักมีเสียมาเตนี่จะชิมกัน hair curriculum look in a hair มีเขียนเสียมาเตค่ะใจจ่าเตีย curriculum ใจลูกอัดชัดจงอ่ะเสียมาทานมีเตนี่ quality ไงมีเนี่ยกันชิมเราเสียจนไอ้ใจที่มัน in quality ไงมีเสียงชัดจะกันชัวปีเขาทายแล้วจ่ากัน education system ปีชิน education system ปีอัดชัด federal กันงะทันชุงเป่าใจUnion of Myanmar ชุงกันchung pau kan her bit ni ka jo preschool ti ni kha kan her preschool quality education kan her bit e jun system ate quality ni kan her bit ko na te karwa jesu tin mare khu chin pi ne atwat anakat panya yi lo pyo de kha ma totor ro je piat ne po no athu de phin chano lu ra cha ro akhu panya yi sanit de tor mya mya ko ro chanoလေ့လာနိုင်တယ်လို့တော့လေ့လာတယ်ဒါပေမဲ့နေနားလေ့လာရမလေ့လာရတော့တော်တော်များများရှိတယ်ပေါ့နော်အခုအထူးသဖြင့်အမေရိကမှာသူတို့ကျင့်သုံးတယ်လို့ဒီဥမာ Federal နဲ့ District နဲ့သူတို့ကဒီခွဲထားတယ်ဆို Federal ကဥမာ Common Core Standard ကိုသတ်မှတ်ထားတယ်ဒီအဲ့ဒီ Common Core Standard ကိုဒီလိုက်နာတဲ့ District ကျောင်းတွေဒီဆိုရင် Federal ကအထောက်ပံ့ပေးတယ်ပေါ့နော်အဲ့လိုမျိုးသူတို့ကသတ်မှတ်ထားရရှိတယ်နောက်ကု district နဲ့ကု district အနေနဲ့လည်းသူတို့ရဲ့ဒီပညာရေးမှုတွေကိုထုတ်ပြန်ပိုင်ခွင့်ရှိတယ်အဲ့လိုမျိုးပဲအခုကျွန်တော်လိုတာကြတော့နိုင်ငံရေးအရာပြောရင်ကုပြည်နယ်ရဲ့ပညာရေးကိုကုပြည်နယ်ကဒီထုတ်ပြန်ပိုင်ခွင့်ရှိမယ်ဆိုရင်တော်တော်ကောင်းမယ်လူတော့ပြောတော့မှဘဟုကလည်းဒီအထောက်ပိုင်နေတော့ပြောတော့မှဒီ language ချက်ဒီ common core standard လိုမျိုးပေါ့နော်ပြထမ်းပြောတော့မှနည်းမျိုးစုံနဲ့ကုကြမှာကုကန်ကြမှာကုဖန်တီးနိုင်ခွင့်နေပေါ့နော်ဒီ federal နဲ့ပတ်သက်တဲ့ဟာဒီအောက်ချုပ်ရေးမှာတော့မပေးနိုင်တော့မှပညာရေးမှာတော့ပေးစေချင်တယ်ပေါ့နော်အဲ့လိုသာဆိုရင်ကျွန်တော်တို့ရဲ့ဒီ curriculum ထဲမှာရောကုဘာသာစကားရဲ့ကုယဉ်ကျေးမှုရဲ့ကုတမန်ကျောင်းရဲ့ပေါ့နော်ကိုအများကြီးထည့်နိုင်မယ်ပေါ့နော်ဆိုတော့အဲ့ဒီပညာရေးမှုနဲ့ပတ်သက်ပြီးတော့မှကျွန်တော်တခုပြောချင်တယ်ဒုတိယအနေနဲ့ဒီပြည်သူကျောင်းတွေပေါ့နော်ဒီအစိုးရကျောင်းတွေအကြောင်းကိုတော့ကျွန်တော်မပြောတော့ဘူးအခုနကျွန်တော်ပြောပြီးသွားသလိုဒီကုပိုင်ကျောင်းကိုဒီပူပြီးတော့မှဒီအထောက်ပံ့တွေအားပေးမှုတွေလည်းရှိစေချင်တယ်ပေါ့နော်ဆိုတော့ဒီကုပိုင်ကျောင်းတော်တော်များလာရင်ဒီပညာရေးတော်တော်ဒီအရေးချင်းတွေကလည်းတော်တော်တူးတက်မယ်လို့ကျွန်တော်ကထင်တယ်ဒါပေမဲ့ research တွေတူတဲ့တနတွေကျွန်တော်တို့တော်တော်များများဖတ်တဲ့အခါမှာကိုပိုင်ကျောင်းတွေကဒီပညာရေးမြင့်တင်ဖို့ဒီအကျိုးဆောင်မှုကဘယ်လောက်ရှိတယ်လဲဘာညာတွေပေါ့နော်အများကြီးတော့ရှိမယ်ပေါ့နော်ဒီဒါပေမဲ့ဒီအခုနကျွန်တော်ပြောသလိုကျွန်တော်တို့ကတော့ဒီပုဂ္ဂလိကဆိုတော့တာဝန်အများကြီးရှိတယ်တာဝန်ယူရတယ်ပေါ့နော်တာဝန်ခံရတယ်ဆိုတော့တော်တော်ဒီဂျူးစားပြီးတော့မှလုပ်နေရတယ်ပေါ့နော်ဆိုတော့ဒီနောက်ကိုဒီ quality education ပိုင်းနေအမျိုးမျိုးလဲကျွန်တော်ကလုပ်လို့ရတယ်ပေါ့နော်နောက် system ရဲ့ဒီကြီးကြပ်မှုပိုင်းလဲကောင်းနေတယ်နောက်ဒီ curriculum နဲ့ပတ်သက်ပြီးတော့နောက်ပြီးတော့မှ to the pin student behavior အခုကျွန်တော်စိုးရိမ်နေတာဒီကျွန်တော်တို့ချင်းလူမျိုးပဲဖြစ်ပေါ့နော်ဒီနေ့ခက်ကလေးရဲ့အနာကကျွန်တော်တခုစိုးရိမ်နေတာသူတို့ behavior နဲ့ပတ်သက်တယ်သူတို့စီကံပေါ့နော်အချင်းစာရိတ္တတွေကိုကျွန်တော်ကစိုးရိမ်နေတယ်ဥမာကျောင်းတော်တော်များများမှာဆိုရင်ဒီ gang တွေများကြီးရှိနေပြီကလေးတွေတော့မှာပေါ့နော်အဖွဲ့လိုက်နဲ့ဒီရန်ဖြစ်တာတော့အမျိုးမျိုးတယောက်နဲ့တယောက်ဒီအဲ့လိုမျိုးဒီ bully လောက်တာမျိုးတော်တော်များနေပြီကိုပိုင်ကျောင်းမှာဆိုအဲ့လိုမျိုးလုံးဝမရှိနိုင်ဘူးပေါ့နော်ကျွန်တော်တို့ကကောင်းကောင်းလဲအဲ့ဒါတွေကိုထိန်းထားတယ်ဆိုတော့ဒီကလေးတွေရဲ့ဒီပညာရေးအရေးချင်းရောအချင်းစာရိတ္တပိုင်းအတွက်ကောပေါ့နော်ဒါကိုပိုင်ကျောင်းတော်တော်အရေးကြီးတယ်နောက်ပြောတော့မှခုနကျွန်တော်ပြောတယ်လို့အစိုးရကလက်နှမ်းမမီတဲ့ဟာတွေလည်းကျွန်တော်တို့ကထုတ်နိုင်တဲ့အခါမှာဒီအစိုးရအနေနဲ့ကိုပိုင်ကျောင်းတွေကိုပို့ပြီးတော့မှအားပေးစေချင်တယ်ထောက်ပံ့စေချင်တယ်အဲ့ဒီနှစ်ခုပဲကျွန်တော်ပြောချင်ပါတယ်လို့ကျေးဇူးတင်တယ်ပညာရေးစနစ်ကိုဘယ်လိုမျိုးပုံစံဖြစ်စေချင်တယ်လဲဆရာဟုတ်ကျွန်တော်ချင်းပညာရေးလို့ပြောတဲ့အခါမှာကျွန်တော်တို့ကတော့ဒီချင်းပြည်နယ်ကဘာမှတယံဇာတလည်းမထွက်ဘူးလေတယံဇာတမထွက်တဲ့အခါကျတော့ကျွန်တော်တို့မှာရောင်းစရာရေနံကလည်းမရှိကြောက်စင်းကလည်းမရှိတဲ့အခါကျတော့ကျွန်တော်ရေရှည်မှာစဉ်းစားမှာကကျွန်တော်ပညာရေး product ပဲကျွန်တော်ဒီ knowledge economy ကိုပဲကျွန်တော်စဉ်းစားရမှာ
အဲ့တော့နောင်လာမဲ့10နှစ်မှာနောင်လာမဲ့15နှစ်မှာနှစ်20မှာကျွန်တော်တို့ချင်းဒီကဘာကိုအဓိကလုတ်ပြီးတော့လက်ကင်စားတော့ကြမလဲဆိုတာကိုစဉ်းစားရမှာအဲ့လိုစဉ်းစားတဲ့အခါမှာကျွန်တော်တို့မလုတ်ပိုင်ခွင့်လို့လေနံပါတ်1အခုလက်ရှိဖွဲ့စည်းပုံအရာဖွဲ့စည်းပုံအခြေခံဥပဒေအရပြောမယ်ဆိုလို့ရှိရင်ဒါမူလတန်းတောင်မှဒီပြည်နယ်ကလွတ်လပ်ကင်လို့ရတာမဟုတ်ဒါယာယီအနေနဲ့ပဲဝန်ထမ်းရွှေ့တာလောက်ပဲသူတို့လုပ်တယ်ဒါတောင်မှပြောမယ်ဆိုလို့ရှိရင်ဒါဖွဲ့စည်းပုံအရာမဟုတ်သေးဘူးဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေအရာကိုကျွန်တော်တို့ဒီပြည်နယ်ဒီကိုပညာရေးဒီကိုလုတ်ပိုင်ခွင့်ပေးဖို့လိုပါတယ်ဆိုတော့ဒါနံပါတ်1လုတ်ပိုင်ခွင့်ရဖို့လိုတာပေါ့နော်နံပါတ်1က vision ရှိဖို့လို့လေကျွန်တော်ချင်းဒီနောက်လာမဲ့10နှစ်မှာကျွန်တော်ရဲ့သားသမီးတွေကိုဘာလုပ်စေချင်တယ်လဲဘယ်လိုအသက်မွေးစေချင်တယ်လဲပေါ့နော်ဒါဒီကျွန်တော်ရဲ့ရည်မှန်းချက်ဖြစ်တယ်ကျွန်တော် knowledge economy ကိုဘယ်လိုထူထောင်ကြမလဲကျွန်တော်တို့ကွန်ပျူတာပညာရှင်တွေကိုမွေးထုတ်ပါလားကျွန်တော်ဘာဒီမွေးထုတ်ပါလဲစိုက်ပျိုးရေးပညာရှင်တွေမွေးထုတ်ပါလားဒါကျွန်တော်နံပါတ်1စဉ်းစားရမယ့်ဟာဖြစ်နံပါတ်2ကတော့ကျွန်တော်ဘာလဲဆိုလို့ရှိရင်အခုနပြောတဲ့အတိုင်းလုတ်ပိုင်ခွင့်လိုတယ်ပေါ့နော်ကျွန်တော်ပြည်နယ်အစိုးရမှာလုတ်ပိုင်ခွင့်လိုပါတယ်အဲ့ဒီလုတ်ပိုင်ခွင့်ရလာပြီဆိုလို့ရှိရင်နံပါတ်3ကတော့ကျွန်တော် policy ရေးဆွဲဖို့လိုပါတယ်တခါတလေမှာလုတ်ပိုင်ခွင့်ရပေမဲ့ policy ရေးဆွဲတဲ့လူတွေကဘာမှနားမလည်ဘူးဆိုလို့ရှိရင်အလုံးမဖြစ်ဘူးဥမာအခုပဲကျွန်တော်တို့မိခင်ဘာသာစကားသင်ခွင့်ပေးလိုက်တယ်ဟာ9မျိုးသင်ရမယ်ဆိုတော့9မျိုးသင်ရမယ်ဆိုတော့အဲ့ဒီ9မျိုးထဲမှာမပါတဲ့လူတွေကမိခင်ဘာသာစကားဘယ်လိုလုပ်မှာလဲဆိုတဲ့ဟာဒါဘာသာသူတို့ညမမီပဲနဲ့ဒါစဉ်းစားလိုက်တဲ့ဟာမျိုးလေအဲ့ဒါမျိုးမဟုတ်ရဘူးတကယ်ကိုတေးသေးချာချာစဉ်းစားတတ်ရမယ်ဒါနံပါတ်1ပေါ့နော်sorry နံပါတ်4အချက်ပေါ့ဒါကျွန်တော်တို့ policy လုပ်တဲ့အခါအဲ့ဒီ policy လုပ်တဲ့အခါမှာလဲကျွန်တော်တို့စဉ်းစားရမယ်ဟာအခုနပြောတဲ့ဒီမာရထန်းကိုလည်းကျွန်တော်ထည့်သွင်းစဉ်းစားရမယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ဘာကိုလဲစဉ်းစားဒီကျွန်တော်တို့ချင်းဒီအားလုံးသုံးလို့ရတဲ့ဒီဘုံစကားကိုလည်းကျွန်တော်ထည့်သွင်းစဉ်းစားရမယ်ကျွန်တော် national language လို့ခေါ်တဲ့ဒီဗမာစကားလို့ထည့်သွင်းစဉ်းစားမယ်ကျွန်တော်ဗမာစကားမပြောနိုင်ဘူးမပြောတတ်ဘူးဆိုလို့ရှိရင်ကျွန်တော်ဘယ်တော့မှဗမာပြည်မှာကောင်းဆောင်ဖြစ်မှာမဟုတ်ဘူးလေအဲ့တော့ကျွန်တော်ဗမာစကားလည်းကောင်းတတ်ဖို့လိုပြီးတော့နောက်တစ်ခုကဒီအင်္ဂလိပ်စကားပေါ့နော်ဒီအင်္ဂလိပ်စကားကိုလည်းကျွန်တော်တို့ဒီနေရာပေးရမယ်အဲ့ဒီဟာကိုကျွန်တော်တို့စဉ်းစားဖို့လိုတယ်နောက်တစ်ခုကကျွန်တော်တို့ကအခုတော့နည်းနည်းပြောင်းလာမှာပါအရင်တုန်းကဘာရှိလဲဆိုလို့ရှိရင်10တန်းအောင်မှပဲအလုပ်ရတာကိုနောက်ဆုံးဒီရန်ကုန်တို့ဘာလို့ဆိုလို့ရှိရင်ကားမောင်းတဲ့လူတောင်မှ10တန်းအောင်ရမည်လို့ဒါတွေကခေါ်ကြတဲ့အခါကျတော့10တန်းမအောင်တဲ့လူကဘာမှလုပ်เสียမရှိတော့တလို့မျိုးဖြစ်သွားတကယ်တော့10တန်းအောင်ချင်းမအောင်ချင်းဆိုတာကကျွန်တော်တို့ချင်းဒီထဲမှာပို့ပြီးတော့သိတာပါတယ်ဥပမာအဖြစ်တချို့လူတွေ10တန်းမအောင်ဘူး10တန်းမအောင်တော့ကျန်းစာကျောင်းပို့လိုက်တယ်ကျန်းစာကျောင်းမှာတက်ပြီးတော့အင်္ဂလိပ်စကားကိုမွတ်နေတဲ့လူတွေအများကြီးပဲဆိုလိုချင်တာကကျွန်တော်တို့ချင်းထဲမှာ10တန်းမအောင်ပဲနဲ့ intellectual ဖြစ်သွားတဲ့လူဒေါက်တာ PhD ရသွားတဲ့လူတွေအများကြီးရှိတယ်ဆိုလိုချင်တာကဒီ10တန်းကလူဘဝကိုသူက determine ဖြစ်တဲ့ဟာကျွန်တော်ရဲ့အနာဂတ်ကိုဆုံးဖြတ်တဲ့ဟာမဖြစ်သင့်ဘူးအဲ့ဒီတော့ကကျွန်တော်တို့ကဒီတကယ်လို့10တန်းအောင်တဲ့လူတွေဆိုရင်အောင်တဲ့အလျောက်ပေါ့နော်10တန်းမအောင်တဲ့လူတွေဆိုလို့ရှိရင်နောက်ထပ်alternative education system ကျွန်တော်တို့ဘယ်လိုပေးမလဲဥပမာအားဖြင့် training မျိုးပေါ့နော်နောက်ထပ်ဘွဲ့အခုမြန်မာပြည်မှာစပြီးတော့လုပ်နေပါပြီဒါပေမဲ့အဲ့ဒီဟာတွေကလူတွေကပဲနားမလဲကြတာလားတိတ်ပြီးတော့အားလည်းမပေးကြဘူးတိတ်ပြီးတော့သွားမလုပ်ကြဘူးဥပမာအားဖြင့်ကျွန်တော်တို့ဒီစက်မှုလက်မှုလုပ်ငန်းတွေပေါ့နော်စိုက်ပျိုးရေးလုပ်ငန်းတွေနောက်တော့ဘွဲ့လည်းပြန်ပေးမယ်ပေါ့နော်ဘွဲ့လည်းရမယ်ပြီးတော့လက်တွေ့ကျွမ်းကျင်မှုကိုလည်းဦးစားပေးမယ်သူ vocational လို့ပြောတာပေါ့နော်ကျွန်တော်စီမှာ vocational training တွေစဉ်းစားရမယ်ဒီဟာဒီအားလုံးကိုကျွန်တော်စဉ်းစားပြီးတော့မှလုံလောက်တဲ့ budget တွေကျွန်တော်တို့ချထားပြီးတော့လုပ်မယ်ဆိုလို့ရှိရင်အနာဂတ်မှာတော့ကျွန်တော်ချင်းပြည်နယ်ကိုပညာကိုပဲအခြေခံပြီးတော့ကျွန်တော်တို့ဒီတကယ်education ကိုအခြေခံတဲ့ knowledge ကိုအခြေခံတဲ့ knowledge economy ကိုအခြေခံတဲ့ပြည်နယ်ဖြစ်မှာပဲကျွန်တော်တို့ကစားတာမှာလို့မဟုတ်ရင်ကျွန်တော်တို့ကရောင်းစရာဘာမှမရှိဘူးကျွန်တော်တို့ဒီကျွန်တော်အမြန်ဆုံးဒီဟာကိုလူငယ်တွေအနေနဲ့တော်လကောင်းတာနိုင်ငံရေးသမားတွေအနေနဲ့တော်လကောင်းအမြန်ဆုံးစဉ်းစားပြီးတော့မှအကောင့်ထဲပေါ်တင်တယ်လို့မဟုတ်ရင်ကျွန်တော်တို့ Federal ရရင်လည်းကျွန်တော်တို့ထမင်းကမှာပဲကျွန်တော်တို့ပညာရေးကိုကောင်းကောင်းမလုပ်ဘူးဆိုလို့ရှင်ကျွန်တော်တေးသေးချာချာလုပ်ဖို့လိုတယ်ဒါအရေးကြီးတယ်လို့မြင်တယ်အဲ့ဒါလည်းပဲညီကုန်းချုပ်ပါကျေးဇူးတင်ပါဟုတ်ကဲ့ဒီညအားလုံးတက်ကြွဆွေးနွေးပြတဲ့အတွက်အားလုံးပုံမှာကျေးဇူးတင်တယ်ပြီးအချင်းမရှိတဲ့ဂျာကနဲ့ဒီပေးတဲ့အတွက်ဒီ the Chinem post အနေနဲ့အားလုံးပုံမှာအရန်ကျေးဇူးတင်တယ်ဟုတ်ကဲ့ဆရာတော်ကျေးဇူးပါ Bye bye. Bye bye.